ွန်တန်နေဆိုယိုအတိတ်တက်ပါမယ်ရူပပုဒိတ်မဇယရဲ့ဒါဒုတိယပိုင်းပေါ့ရူပပုဒိတ်မမနေရလေဒီပိုင်းပြီးခဲ့ပြီအခုဒီမှာဆရာဘုရားရ28ဘုံလို့ပြောထားတယ်28ဘုံဆိုမမေစမြတီးပြီးသားပဲရုပ်ကြီးပဲပြောလိုက်တာနာမ်လေးဖယ်ထုတ်လိုက်တာဟုတ်ပြီလားမမေစမြတ်နာမ်က၄ဘုံဆိုတော့ဖယ်ထုတ်လိုက်တော့28ဘုံရုပ်ဖြစ်ဘုံချုပ်ဘုံအဲ့တော့မှသူ့မှာရှိတဲ့ကလပ်စီးတွေပုံမှန်ရေးထားတယ်ကမဇကလပ်9စီးစေတဇကလပ်6စီးဥဒဇကလပ်4စီးဟာရဇကလပ်2စီးဟိုဘက်ကရုပ်ကလပ်ပေါင်းရုပ်ပေါင်းဘုံဆိုပြထားတယ်အဲ့တော့မှပြီးတော့မှပထမဦးဆုံးကာမဘုံသားကာမဘုံသားရုပ်ဆိုင်ဖြစ်ရာလို့ဆရာတော်ဘုရားရေးထားတယ်အဲ့လိုရေးထားပြီးတဲ့အခါမှာဒီနေရာရောက်ကာမဘုံသာတို့အာဒီညမှာစက်ပြက်လေးကြီးလိုက်ကာမဘုံသာတို့အာစာလေးဖြစ်ရမနော်ကာမဘုံသာတို့အာဒီညလေးရတယ်ဓမ္မမိစ္ဆာဒီရုပ်ဆပြီးတော့ဖြစ်တဲ့ဇာလေးဒီရူပသမုဋ္ဌံတို့ကနာနေကဏီကာအတိတ်အာကုသို့ကာမကုသို့အဲ့ဇာအတိုင်းပဲရုပ်ဖြစ်တာချုပ်တာဟုတ်ပြီနော်မမစီမအဲ့တော့စပြီးတော့ပြောမယ်ဆိုရင်ကာမဘုံသာတို့ဤရုံစာ၍ဖြစ်ရာဒီနားမှာကာမဘုံသာတို့ဤရုံစာ၍ဖြစ်ရာဒီဘက်ကျရင်ကာမဘုံသာတို့အာအဲ့ညာစာလေးဖြည့်လိုက်မယ်သူရဲ့ကာမဘုံသာတို့အာသူဘယ်လိုဖြစ်မလဲဆိုပဋိတန်တေဤဥပခနာမစာ၍ပတိတန်ဒီပဝတိအခါခနာတိုင်းခနာတိုင်းကမဇာယုတ်တို့ဖြစ်ပေါ်ဤရပါလားဓမ္မမိတ်ဆွေများတစ်ခေါက်ပြန်မြို့ပူဇော်ရအောင်ပါကာမဘုံသာတို့အားယုံစား၍ဖြစ်ရာဒီမှာထည့်မယ်ကာမဘုံသာတို့ဩဒီမှာကာမဘုံသာတို့ဤရုံစာ၍ဖြစ်ရာဒီမှာကကာမဘုံသာတို့အားပတိတန်ဒီဥပခနာမစာ၍ပတိတန်ဒီပဝတိအခါခနာတိုင်းခနာတိုင်းကမဇာယုတ်တို့ဖြစ်ပေါ်ဤပြီးတော့စေတဇယုတ်ကပတိတန်ဒီနောင်ပထမဘဝီဤဥပမစာ၍စိတ်တစားအထကလတ်တို့ဖြစ်ပေါ်၏မင်းမရပါလားရပါလားရပါဆိုရင်စကြည့်မယ်ဒီတကားဥဒ္ဒစကလတ်ကပဋိသင်္ဒေဤထီကနာမစာ၍ဥဒ္ဒစအထကလတ်တို့ဖြစ်ပေါ်၏ပြီးတော့မှအဟာရစကလတ်ကြတော့ပုံကိုယ်ခွဲတော့ကပ္ပတေကပုဂ္ဂိုလ်ဟုအာနိတ္တာဟသုံးတ္တာဟအခာ၌အမိစာအပ်သောရတ္တဓာယီဆိုဆုစိတ်ဝင်သောအခာမာစာ၍ဟာရဇယုတ်တို့ဖြစ်ပေါ်၏တန်တေတဇဥပပ္ပပုဂ္ဂိုလ်ဟုအာမိမိတတွေကိုမျိုးသောအခါအစာတစ်ခုခုကိုမျိုးသောအခါဟာရဇအထကလယုတ်ဖြစ်ပေါ်၏ရပါလားဓမ္မမိတ်ဆွေများတစ်ခေါက်ပြန်ပြီးတော့ပူဇော်ရအောင်ပါယုံစာ၍ဖြစ်ရာကာမဘုံသာရူအာပတိသင်္ဒေဤဥပခနာမစာ၍ပတိသင်္ဒေပဝေတိယကခနာတိုင်းခနာတိုင်းကမဇာယုတ်တို့ဖြစ်ပေါ်ဤပတိသင်္ဒေနောပထမဘဝီဥပမစာ၍စေတဇာအထကလတ်တို့ဖြစ်ပေါ်၏ပတိတန်နေထိကနာမစာ၍ဥဒဇာအထကလတ်တို့ဖြစ်ပေါ်၏ကပ္ပတေယကပုဂ္ဂိုလ်တို့အား
Nitadaha, Tondadaha Akanai, Amisa Eto, Rata Dei, Sosu Sewino Akama, Haraza Eta Kalayo Piboyi, Tande Deza Upepe Pokoro A, Mimi Dedrego Miodoeka, Asatakugo Miodoeka Masayue, Haraza Eta Kalayo Piboyi. Ailo Pibide Kama, Kama Bona, Yokala Chomeya. Dinia Jai, Kama Bona Rua. Your mother Porome, Kameza Yobi. Did Kaja Ari Batesu, no? Kama Bona Rua. Chomeya Li Jai, Kameza Yobi, Sajiza Yobi, and only Tepuzome. Oh, no? Kama Bona Rua. Kameza yopi, suti zeyin bin piaye chote pi, suti zeyma piaye yedo, sakone chem yauto, sey iti masa ye, kameza yopi me pi pi. Ama sali jang yibame, sakone chem yauto, sey i upan nai. Kameza yopi nao so pi yi. Ini ali masa pi beno, nama misi miya. Ya wala, sako neche miyao to, dita ili be, seiti upan nai. Kameza yopi nao so pi yi. Upan ma pi ke biro, sako neche ja cho. Tiya sa biro, me pi to. Ya wino. Ya wala, nama misi miya. Ya no, kita okay, tahu ye. Sejiza yudo bi, sejiza yudo bi. Suti na, sejekna sengaje, sejauhcekan jamah cuy. Udza kelajai, udza yudo bi. Kelana mikir no, udza yudo bi. Akau bau piye, kawan yeza eti. Asinzi pi yi. Saseme, asinzi cho yi. Yaba no, pi yi bi cho yi ba. Haraza yodo bi suti nao. Seite kana se ngaje. Se chau che ke ta da jia ma cho yi. Yaba la no, misi bia. Takao bian buzo wao me. Kau biar buzoh me, coba ada dulu buzoh ya oma. Kama bonda doi, yokele chomye ya. Kama bonda roa, kemeza yoto di. Suti zeyni bin piaye chote pie. Suti zeyma piaye yedo. Sekone chen yauto. Sei ti ma sa ye, kameza yote me piepi. Sekone chen yauto, sei upanai, kameza yote nao so piei. Sei di za yota ye, sei di za yoto ti, su ti nao. Seite kena se ngaje, se chau che ke jia ma cho yi. Udaza yodo di, akau bau pi yue. Kepa nyeza eti, asinzi pi yi, asinzi cho yi. Haraza yodo di, su ti nao. Seite kena se ngaje. Sejau cekai tada jamah cuy. Tama misalnya, ibu dekau buzo bame. Tama misalnya, kama bonda yopi ya yo cuy ya. Dekau buzo me. Saba me. Kama bonda doi yosai pi. Obi. Kama bonda doa. Obi. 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 Obi.
ye ka kana za yo to phi po i hi tan de na upama sa ye sai de za atha kalato phi po i Hobby, Gap, Gapo, go to A. Atta kalayo phi poi Pogo do a Nimi re go myo do ra Sa ru ku do ra Ha re Yokala chong ye ya Gong da ro a Za yok to di Su di ที่ราลิสุเมสกุณเจเหมียวตอเสยอีอุปันนะกะมะซายุติหนองซงภีอีเอเตซายุโตติสุทีนาเสยเณนะสมาเจเสยเณจามาโชอีราโยโตติ กบาเมซาเอติอสินสิภีอิอสินสิชุอิอารสะยุโตติสุตินาสัยเตกนะสงาเจเจกตาตาจามาชุกามะบุงญาติปิวาบิโซรรูปบุงตัปปะเมกามะบุงญาบิเนาะรูปบุงจายิน အသင်ရတဲ့ကျင်းသောရူပစင်္ဃဘုံရူပပြမယုတ်ဖြစ်စေယုတ်ဖြစ်စေမှာပထမဆုံးသူကကလတ်ဒီပထမဆဖွဲ့ပြကလတ်ဒီဆဖွဲ့ရခါကြတော့ရူပပြမဖြစ်တဲ့အတွက်ကာနာဒတကဇေဝဒတကကာယဒတကဘာဝဒတကကလတ်၅ကြီးကျင်လိုက်တော့ ကမဇကလတ်၄စီးပြန်ပြန်ပြောပြပါဦးမယ်ဘာဝကနာဒတကဇေဝဒတကကာယဒတကဘာဝဒတကကျင်းသောကမဇကလတ်၄စီးအဲ့၄စီးကဇီဝိတရယစကုယသောတရယဝိထုယရပြီနော်ကမဇကလတ်၄စီး စေတ္တဇကလတ်6စီဥတ္တဇကလတ်4စီဒီဘက်က4ရဲ့6ကဲ10ပြီးတော့ဥတ္တဇကလေးဆို14ဒီနေရာမှာ14ဒီမှာဥစဉ်များဆရာမှန်တယ်မှန်လားစေတ္တဇ16စီဖြစ်နေကြစေတ္တဇကလတ်မှာနောက်ထပ်နှစ်စီးရှိတယ်ဒါတော့မှရှင်းပြတယ်ဒီမှာကလတ်14စီယုတ်ပေါင်း23ပါးယာဤ 9ပါးကိုကျင်လိုက်မယ်9ပါးကဂာနာဇေဝကာယဘာဝအဲ့ဒီ9ပါးပေါင်းရင်23ပေါ့အဲ့ဒီ9ပါးကိုရူပပြမှာကျင်လိုက်တော့ယုတ်ပေါင်း23ပါးယာဤဒီနေရာလေးကဆက်လေးလေးပြင်လိုက်ပြီနော်ပြန်ပူဇော်ပြရမယ်အတင်ရတဲ့ကျင်းသောရူပစင်္ဃဘုံရူပပြမယုတ်ဖြစ်စေ กานะตัตตกะเสยวาตัตตกะกายะตัตตกะภาวะตัตตกะจีโนกะเมสะกะละเลสีเสยตะสะกะละ 6 สีอุตตะสะกะละ 4 สี
ပေါင်းကလဲဆယ်လေးစီယောပေါင်း23ပါးယာဤနောက်စရာရပါလားရာရေတစ်ခေါက်ကူစွာကြည့်အောင်ရူပစင်္ဃဘုံရူပဗေမာယုတ်ဖြစ်စေ ဘာဝတတကကျင်းသောကမဇကလ၄စီစေတဇကလ၆စီဥဒဇကလ၄စီပေါကလဆယ်လေးစီယောပေါင်း23ပါးယာဤပြီးတော့မှ အတိမြတ်ကျင်းသောရူပစင်္ဃဘုံရူပဗေမာယုတ်ဖြစ်စေအယုတ်ဖြစ်စေနေမှာလေသူကဒီမှာကြံခဲ့တဲ့ဒီကလ၄စီးလုံးကြီးတဲ့ဒီပဋိတန်ဒီဥပ္ပမစာရွေးဆိုတော့ကာမဘုံသာတိုင်းပဲပူဇော်ရတယ်။ကြားပြီနော်ကာမဘုံသာတိုင်းပူဇော်မယ်ဆိုတော့ပဋိတန်ဒီဥပ္ပခနာမစာရွေပဋိတန်ဒီပဝတိယက ကနာရိုင်းကနာရိုင်းကမဇယုတ်တို့ဖြစ်ပေါ်ဤပဋိတန်ဒီနောင်ပထမဘဝေဤဥပမစာ၍စေတဇအဋ္ဌကလယုတ်ဖြစ်ပေါ်ဤပဋိတန်ဒီဒီခနာမစာ၍ဥဒဇအဋ္ဌကလတို့ဖြစ်ပေါ်ဤဟာရဇကလမရှိဘူး ရပါလားဒီမှာမရှိဘူးညပါလားဒီမှာမရှိဘူးညပါလားဒီမှာမရှိဘူးပြီးတော့မှအောက်ဖက်ကိုတခါဆေးမယ်ရူပဗျမာရုပ်ဖြစ်ပုံကာယုတ်ဖြစ်ပုံရမဒီမှာထည့်မယ်အတိညတဗျမာရုအာဒီနားလေးမှာနော်အတိညတဗျမာရုအာပဋိသန္ဓေအခါ ဒီမှာဒီတိုလေးခြားတာတော့ပေါ်ကြည့်လိုက်တော့ဇီဝိတနဝကကလတ္တစီပြီးတော့မှပဝတိအခါပဝတိခါမှာလေဇီဝိတနဝကကလတ္တစီပြီးတော့မှဥဒဇကလတ်၄စီမှာတုံးတက်တကကလတ္တစီလဟုတာဒီဧကာဒတကကလတ္တစီပေါင်းကလတ်၃စီ ယောပေါင်း19ပါးယာဤရပါလားဒီမှာမရှိဘူးညတစ်ခေါက်ပူဇော်ပြအောင်မယ်တစ်ခေါက်ပူဇော်ပြအောင်အတိညတအတိညတပဋိတန်နေပဝတိယုတ်ဖြစ်ပုံအတိညတဗျမာတို့အာပဋိတန်နေအခါဇီဝိတနဝကကလတ္တစီ ပဝတိယခသုတ္တတကကလတ္တစီလဟုတာတိဧကဒတကကလတ္တစီပေါကလတ္တုံစီယောပေါင်း19ပါးယာဤရပါလားဒီမှာမရှိဘူးညဒါဆိုရင်ဒီရူပဗျမာရုပ်ဖြစ်ပုံကိုပူဇော်ရအောင်တစ်ခေါက်တူတူပူဇော်မယ် တင်ရတဲ့ခြင်းသောရူပစင်္ဃဘုံ၌ရူပဗျမာယုတ်ဖြစ်စေရူပဗျမာယုတ်ဖြစ်စေဒီမှာအတင်ရတဲ့ခြင်းသောရူပဗျမာတို့အာကာနာဒတကဇေယဝဒတကကာယဒ โอ้ซอรี่ซอโอ้โอ้ไปโอ้ไปกาถาบาวะดัตตกะจีโนกะเมซะกะละเลสีมาเนี่ยเปลี่ยนปูโซว่าแม้เปลี่ยนปูโซว่าแม้อะเตญะตะจีโนรูปสังฆาบงรูปเวมายุทธิสีดิเนี่ยมาอะเตญะตะจีโนรูปสังฆาบงรูปเวมาโรอา ကာနာတတကဇေယဝဒတကကာယတတဘာဝတတကကျင်းသောကမဇကလတ်၄စီစေတဇကလတ်၆စီဥဒဇကလတ်၄စီ
Pao kala salesi yo pao nese toma yai. Biro marka yo pisne labi. Tingete jino rupa sengabo rupa diema yo pisne. Biro ma rupa diema ro a. Padi tandehi upak nama saye. Titane pawatiyaka kanarai kanarai kamezayoto pipoyi patitane nao patama bawi upama saye seitaza atakalaido pipoyi patitane yi tikanama saye Udaza ata kalato piboyi. Dijaga atinyata patitane paweti yo pibo. Ini ama atinyata biamaro a patitane ka ziwita naweka kalatezi paweti ka ziwita naweka kalatezi. Udaza kala lezi ma Tauda taka kala tazi Lahuta di eka Dataka kala tazi Pao kala tonzi Yo pao sako na payai Itaka Rupa bhyama Yo kala chomye mo Rupa bhyama ro a Kameza yo to bhi Suti zeyne piyaywe chowta pye Suti zeyma piyaywe yedo Sakona che miyawto Sey iti ma saywe Kameza yote me pye pi Kuna daime sale pye daime puzoye Sakona che miyawto Sey i upa ma saywe Kameza yote nao so pye i Saitiya yojaye, suti na, saite kana, senga je, sechao che ke jama cho yi. Udza kalade jaye, suti na, lepi detwe, liyadye kala etwi cho yi. Ya wala nuwami senga, ke tikao piyamiwa puzo ya oma, rupa piyama, yogala cho nyembo. Rupa bhyama ro a Ika rupa bhyama kong chongma Tengya taji yo bao phi bhi bhi Ika kong chongma bhi te rwe di niya ma Rupa bhyama ro a Kameza yoto bhi Suti zeyne bhi Dwaiwe chongte phi Suti zeyma kyanye yedo Obhi Obi sakone che miao do Sei ti upa nai Kameza yo ti nao so pi i Su ti nao Obi Obi Diteka apa masyarakat biaya ya Behaja tandanai Ika jahe Kameza kala kozi Saidiza kala chausi Udaza kala lezi Haraza kala nasi Pao kala nase tazi Yo pao nase shepa yai Dharmaimna ya bida abet khao puzo jibao Indriya Pada Tandanai Kamala Nese Jezi Yopal Nese Shibayai Indriya Pada Tandanai Mire Kama Behaja Tandanai Meta kaya nai Tamei pide dwe Kameza re, seidi zari mbapawe ne
ဥဒ္ဒဇကလတ်လေးစီမာတုတ်တဲ့တကကလတ်တစီတတ်တာနဝေကကလတ်တစီပေါင်ကလတ်နေစီယုံပေါင်ကိုပါရဤမမေစများပူဇော်ကြည့်ပါဦးဗဟိတတန်တမတကာယ၌ကလတ်လေးစီမာပေါင်းကလတ်ရုပ်ပေါင်းကဘာဦးလူအာဒီကပ္ပိကပုဂ္ဂိုလ်၌ဒီညာလေးရနော်ကဘာဦးလူအာဒီကပ္ပိကပုဂ္ဂိုလ်၌ပတိတပတိတနေခာဘာဝတတကကလတ်ကြီးသောကမဇကလတ်ခုနစီစိတ်ဇကလတ်ချောင်းစီဥဒဇကလတ်လေးစီပေါင်းကလတ်ဆက်ခုနစီယုံပေါင်း26ပါးယာဤရပါတယ်ဓမ္မစီများတစ်ခေါက်ပူဇော်ကြည့်ပါဦးကဘာဦးလူအာဒီကပိကပုဂ္ဂိုလ်၌တတိတနေခာဘာဝတတကကလတ်ကြီးသောကမဇကလတ်ခုနစီစေနကလတ်ချောင်းစီဘုရဇကလတ်လေးစီပေါင်းကလတ်ဆက်ခုနစီယောပေါင်း26ပါးရာဤဟဲ့ပြီးတော့မှနောက်တစ်ခုကဥပပတ္တုသုတိကမျက်စိတမေလျက်တပြည့်အတွင်အချင်းကတိန်ယုတ်ခဏကွယ်ပြောင်းဤဒါအစာလေးချော့ပါတယ်ပူဇော်ကြည့်ပါဦးရူပဗျက်မာတို့အားပဝိတိယကတတ္တပါတော်ဥဒ္ဒဇကလတ်နှစီဝိညာပါတော်စိတ်ဒဇကလတ်လေးစီပေါင်းချောင်းစီတို့သည်ကိုဤငါလုံရှားခြင်းစကားပြောခြင်းကိုမအတန်ဖြစ်ခြင်းရှိသောအခါမှဖြစ်ကြကုန်၏တစ်ခေါက်ပူဇော်ကြည့်ပါဦးရူပဗျက်မာတို့အားပဝတ္တိအခါတတ္တပါတော်ဥဒ္ဒဇကလတ်နှစီဝိညာပ်ပါတော်စိတ်ဒဇကလတ်လေးစီပေါင်းချောင်းစီတို့သည်ကိုဤနာလုံရှားခြင်းစကားပြောခြင်းကိုမအတန်ဖြစ်ခြင်းရှိသောအခါမှဖြစ်ကြကုန်၏။ဘာညာရပါလား။တိတ်ကြနည်းနည်းလေးပြန်မျိုးကြည့်လိုက်နော်။ကျမတို့ဒီနေ့ကြည့်မယ့်အပိုင်းကရူပပုတ္တကမနော်ရုပ်တို့ရဲ့ဖြစ်ပုံချုပ်ပုံတွေကိုလေ့လာမယ်ခန္ဓာ။ရုပ်တရေဖြစ်ပုံချုပ်ပုံတွေကိုလေးလာတဲ့ခန္ဓာကိုမလေးလာခင်ဗမေစေတို့သင်ပြီးသားအဟောင်းလေးတွေနည်းနည်းပြန်နှွေးမယ်เนาะကျမတို့နည်းနည်းလေးစဉ်းစားကြည့်ရအောင်ကျမတို့32ဘုံရှိတယ်ပေါ့32ဘုံမှာရုပ်ရှိသောဘုံသည်28ဘုံပဲရှိတယ်ဟုတ်ရဲ့လားအပယ်ဘာကိုဖယ်လိုက်လဲဆိုအရူပ4ဘုံဖယ်လိုက်ရေ28ဘုံရေတွက်ရေအပယ်4ဘုံပါမယ်ရူဘုံပါမယ်နတ်ပြည်6ထက်ဆိုတော့ကာမ7ဘုံပါမယ်ပြီးရရူပက16ဘုံ16ဘုံမှာအတိညာတ္တကလည်းရုပ်ရှိတယ်အတိညာတ္တကျင်းတဲ့ရူပ15ကလည်းရုပ်ကောနံရောရှိတယ်ဆိုတော့ကျမတို့အရူပ4ဘုံတခုတည်းရုပ်မရှိတဲ့အတွက်ဒါကြောင့်ရုပ်တည်းရဲ့ဖြစ်ပုံချုပ်ပုံကြီးတဲ့အခါကျရင်ကျမတို့ဇယားမှာ28ဘုံစာလေးရေးထားတယ်တွေ့တယ်နော်ဒီမှာရေးထားတဲ့အထိပ္ပယ်က28ဘုံရုပ်ဖြစ်ပုံချုပ်ပုံရူပရူပစာယုတ်ပိုဒိကမလို့ပြောတဲ့အတွက်ဖြစ်တာလည်းပါမယ်ချုပ်တာတွေလည်းပါမယ်အဲ့ဒီတော့ကျမတို့ကြည့်တဲ့အခါမှာ28ဘုံကိုကြည့်ရမှာဆိုတော့ကျမတို့ကြည့်တဲ့အခါမှာကာမဘုံသားပါမယ်ပြီးရရူပဘုံကအတိညာတ္တကျင်းနဲ့15ပါမယ်ကြော်လိုက်မယ်အတိညာတ္တပါမယ်
အဲ့တော့ရူပါ16ဖြစ်သွားတယ်ဟုတ်ကဲ့လားဒီမှာကကာမ17အဲ့ဒီမှာလဲစဉ်းစားကြည့်ရင်ကျမတို့ကာမ17ဘုံသားတွေမှာရုပ်တွေရှိကြတဲ့နေရာမှာကျမတို့ကာမ17ဘုံသားတွေရဲ့ရုပ်ရဲ့ဖြစ်ကြောင်းတရားဒီ4ပါရှိမယ်ဘာတွေလဲကံစေဥဒုအဟဒါဆိုရင်ကျမတို့ကာမ17ဘုံသားတွေမှာအတိတ်ကပြုခဲ့တဲ့နာနဲ့ခဏိကအတိတ်သေးကကာမကုသိုလ်လည်းရှိမယ်အကုသို့ရောမရှိဘူးလားအပယ်လေးပုံဆိုရင်အကုသို့ပါမယ်ကျမတို့လူနဲ့နတ်ပြည်6ထပ်ဆိုရင်ကာမကုသို့ရှိဒါကြောင့်ကျမတို့ကာမ17ဘုံသားတို့အတွေ့ရုပ်ဖြစ်ကြောင်းကံကိုပြောရင်နာနဲ့ခဏိကအတိတ်အကုသို့ကာမကုသို့စေဒနာဘယ်နဲ့25ဖြစ်မလဲစေဒနာ20ပါဖြစ်တော့မှာပေါ့ဟိုဟာကခြုံထားတာပြန်မြင်ဖို့ကကျမတို့ကာမ17ဘုံမှာအပယ်လေးဘုံသားအတွေ့ဆိုရင်ရုပ်ဖြစ်ကြောင်းကံကအတိတ်အကုသို့ကံ12ပါပေါ့လူဘုံနဲ့နတ်ပြည်6ထက်ကာမတုဂရိ9ဘုံသားဆိုရင်ကာမကုသို့10ပါဆိုပေါင်းလိုက်ရင်ကာမ17ဘုံသားတို့ရဲ့ရုပ်ဖြစ်ကြောင်းကံကိုပြောရင်နာနဲ့ခဏိကအတိတ်အကုသို့ကာမကုသို့စေဒနာ20ပါပဲပါမှာပေါ့အတိညတအပါဝင်ရူပ16ဘုံကြလို့ရှိရင်နာနေခဏိကအတိတ်ရူပကုသို့5ပါဟုတ်ရဲ့လားပေါင်းလိုက်တော့32ဘုံထဲမှာရုပ်ရှိတဲ့28ဘုံအတွက်ရုပ်ဖြစ်ကြောင်းကံသည်25ပါအဲ့ဒီလိုခွဲမြင်နေရဒါဆိုကျမတို့ကာမ17ဘုံသားမှာရုပ်ဖြစ်ကြောင်းကံက20ရှိမှာပေါ့ကျမတို့ကာမ17ဘုံသားတွေမှာစိတ်ကောရှိလားအဲ့တော့ကျမတို့မှာဖြစ်နိုင်တဲ့စိတ်တစားရုပ်ကိုဖြစ်စေနိုင်တဲ့စိတ်ကိုပြောပါလို့ပြောရင်စိတ်တစားရုပ်ကိုဖြစ်စေနိုင်တဲ့စိတ်ပေါင်းကားတော့85ပါးနဲ့စိတ်တသိက်50နှစ်ဒါပေမဲ့ကျမတို့ဆိုင်တာနဲ့ပြောရင်အရူပဝိဘက်လေးမပါတော့ဘောဟုတ်လားအရူပဝိဘက်လေးလည်းမပါဘူးကျမတို့နဲ့ဆိုင်တာဆိုဒွေပင်စဝဉ္ဇဉ်30ပါမယ်ယဟန္တာတို့သုတိပါမယ်အလုံးစုံသောပရိသတ်တွေခြင်းနဲ့စိတ်85ထဲမှာဓမ္မမိတ်ဆွေများစိတ်85ထဲမှာကျမတို့တွေစူးစမ်းရင်ဆက်ဖြစ်သွားမယ်မဲခုတ်စိတ်တွေမဲစိတ်ဖို့စိတ်တွေရောပါလိမ့်မှာပေါ့ဟုတ်ပြီနော်ဒါအောင်မြင်ရမယ်ဒါဆိုခြုံပြောချင်တာကကျမတို့ကာမ17ဘုံလို့ခြုံမပြောဘဲနဲ့အတိညတကျမတို့ပြောမယ်ဆိုရင်အပယ်၄ဘုံဖယ်လိုက်ရင်အပယ်၄ဘုံသားတို့ကြတော့ခုနပြောတဲ့မဲခုတ်စိတ်တွေဟာလာမဲစိတ်ဖို့စိတ်တွေမပါဘူးဒါကကိုဝီထီနဲ့ဆက်ကြည့်ရမယ်ကျမတို့လူဘုံနဲ့နတ်ပြည်6ထပ်ကသူတွေဆိုရင်တော့ခုနကအရူပဝိဘက်၄ရတော့တေးကြတယ်မဖြစ်ဘူးဘေဘေသဝိညာဉ်30လည်းမဖြစ်ဘူးယဟန္တာတွေကျမတို့ဘုံနေမှာရှိတဲ့ယဟန္တာတွေရဲ့သုတိစိတ်ကလည်းမဖြစ်ဘူးဟုတ်ရဲ့လားပြီးရင်ကျမတို့ဟလာအလုံးစုံသောပဋိသင်တွေဆိုတော့ကျမတို့ကာမဘုံသားတွေရဲ့ပဋိသင်တွေကလည်းမဖြစ်ဘူးပေါ့အဲ့ဒီလိုမြင်လိုက်ရင်စိတ်85ဆိုရန်နိုင်သမျှဘောင်းစိတ်တသိန်း50နှစ်ဒါကဆိုရိုးအရာဆိုပေမဲ့ကျမမိတ်ဆွေတို့ကကာမ17ဘုံမှာကျမတို့ချက်ခဲ့ဘူးတဲ့ဝိသီပိုင်းမှာကာမနဲ့17ဘုံအကုန်လုံးပေါ့ကာမဘုံမှာဖြစ်နိုင်တဲ့စိတ်ပေါင်းဆို80ထောင်ရှိတယ်လေဟုတ်တယ်လားမဲကုတ်ဝိဘက်ကိုးပါဖိထုတ်ထားတဲ့စိတ်ပေါင်း80ဒါဝိသီနဲ့ဆက်ဆက်စာအုပ်အဲ့လိုမျိုးလေးကြည့်သွားရင်ဒုက္ခရိအားဟိပုဂ္ဂိုလ်တွေသူခရိအားဟိပုဂ္ဂိုလ်တွေဒွိဟိပုဂ္ဂိုလ်တွေတိဟိပုဂ္ဂိုလ်တွေခွဲပြီးတော့ဝိသီနဲ့ဆက်ဆက်ကြည့်ရင်ဒါတို့သဘောပေါက်လိမ့်မယ်ဒါဆိုကျမတို့ဥပမာဆိုပါဆိုမြင်အောင်ပြောပြနေတာဓမ္မမိတ်ဆွေတို့ကျမတို့ဆိုတိဟိပုဂ္ဂိုလ်တွေလို့ယူဆထားတယ်တိပုဂ္ဂိုလ်တွေမှာကျမတို့တွေကဇံမမရတာဇံမရတဲ့တိပုဂ္ဂိုလ်မှာဖြစ်နိုင်တဲ့စိတ်ဆိုကျမတို့မှာဖြစ်နိုင်တာ45ပါးပဲဖြစ်မှာပေါ့ဟာလာအဲ့ဒီ45ပါးထဲမှာကျမတို့ ਨੇ ဆိုင်တဲ့ဟာလာစိတ်တစားရုပ်ကိုဖြစ်စေနိုင်တဲ့စိတ်လို့ပြောလို့ရှိရင်ဒွေပင်စဝိညာဉ်30ပဲဖယ်လိုက်ရမယ်ပြီးရင်ယဟန္တာတွေသုတိအလုံးစုံသောပဋိသင်တွေအလုံးစုံသောပဋိသင်တွေဆိုကာမတုဂရိ9ဘုံအနေနဲ့ပြောမယ်ဆိုရင်ကျမတို့ကာမတုဂရိရဲ့ပဋိသင်တွေစသည်ဖြင့်အဲ့လိုစဉ်းစားရတယ်အဲ့တော့ကြည့်ကြိုင်တဲ့ဒူတွေအတွက်စဉ်းစားနည်းလေးပဲကျမထည့်ပြောတယ်။ကျန်တဲ့ဓမ္မမိတ်ဆွေတွေအနေနဲ့ခြုံငုံကြည့်မယ်ဆိုရင်ကျမတို့ကာမဘုံမှာရုပ်ရည်ဖြစ်ကြောင်းတရားမှာစိတ်ပါတဲ့အတွက်ကျမတို့မှာဘာရှိမလဲဆိုစိတ်တစားရုပ်ရှိမယ်ဒီ idea ။ကျမတို့ကာမဘုံသားတွေဒီခြိုင်းမှုဘူးနှင်းမှုဆိုတဲ့မိနှပါဆိုတဲ့တေဇောဓာတ်ကောကျမတို့မှာရှိသလား။ရှိရင်ရုပ်ဖြစ်ကြောင်းဥတုရှိရင်ကျမတို့မှာဥတ္တစားရုပ်လည်းရှိမယ်။ကျမတို့ကပလီကာရာဟာရကိုစားလားစားရင်ကျမတို့မှာအဟာရစားရုပ်ကိုရှိမယ်ဆိုရင်ကာမဘုံသားတွေမှာဖြစ်နိုင်တဲ့ရုပ်တွေမှာဘယ်အချိန်စားပြစ်တာတွေချုပ်တာတွေခဏတာကာမဘုံသားလို့ပြောရင်17ဘုံသားအပယ်လေးဘုံရောလူရောနတ်ပြည်6ထပ်မောမှာဘာရုပ်တွေရှိသလဲကြည့်လိုက်ရင်အပေါ်ပြန်မော့ချင်းကာမစားရုပ်လည်းရှိမယ်စိတ်တစားရုပ်လည်းရှိမယ်ဥရုစားရုပ်လည်းရှိမယ်အဟာရစားရုပ်လည်းရှိမယ်ဒီ idea ကိုအရင်စဉ်းစားမှာဒါကာမဘုံ
ပြီးလို့ရှိရင်ကျမတို့ဆင်းလိုက်မယ်အတင်ညတ်တဲ့ကျင်တဲ့ရူပ15ဘုံလို့ပြောပြီအတင်ညတ်တဲ့ကျင်တဲ့ရူပ15ဘုံဆိုတော့ရုပ်ကောနံရောရှိတဲ့ဗြဟ္မာအဲ့ဒီမှာသူတို့ရဲ့ရုပ်ဖြစ်ကြောင်းကိုကြည့်ရင်သူတို့မှာလည်းအတိတ်ဆိုတဲ့ရူပကုသိုလ်တွေမရှိဘူးလားရှိရင်သူတို့မှာကမ္မဇာယုတ်ရှိလိမ့်မယ်ကံရှိရင်ကမ္မဇာယုတ်ရှိမယ်အတင်ညတ်တဲ့ကျင်တဲ့ရူပ15ဘုံမှာစိတ်ကောရှိလားစိတ်ရှိတဲ့အတွက်စိတ်ဖြစ်ကြောင်းနေရှိတဲ့အတွက်စိတ်တစားယူလဲရှိမှာစဉ်းစားနေပြောတာအတင်ညတ်တဲ့ကျင်နဲ့ရူပ15ပုံမှာလဲချမ်းရင်းမှုပူနွေးမှုမိနှစ်ပါးကိုဆွဲတော့တေဇောဓာတ်ကိုရှိကြတဲ့အတွက်သူတို့မှာဘာလဲရှိအောင်မလဲဆိုဥဒ္ဒစာယုံရှိမယ်အတင်ညတ်တဲ့ကျင်နဲ့ရူပ15ပုံကဗြဟ္မာတွေဆိုရင်ဓမ္မမိတ်ဆွေမြန်မြင်အောင်မြင်အောင်ကြည့်အောင်နော်ပရမဇန်3ပုံဒုတိယဇန်3ပုံတတိယဇန်3ပုံဝေဟဘုံပုံရင်တုဒ္ဒဝါဒ5ပုံဟုတ်ပါဟုတ်ရဲ့လားအဲ့ဒီဗြဟ္မာတွေမှာသူတို့ဒီအဟာရစားခြင်းမရှိဘူးကပလီကာရာဟာရစားခြင်းမရှိသူတို့ကဇန်နဲ့သာလင်နာဟာရနဲ့နေနေကြတာဖြစ်တဲ့ကြောင့်သူတို့မှာအဟာရဆိုတဲ့အကြောင်းမရှိတဲ့အတွက်ဟာရစားယုတ်မရှိဘူးဒါဆိုရင်အတင်ညာတက်ကျင်နဲ့ရူပ15ဘုံမှာရုပ်ဖြစ်ကြောင်းကိုကြည့်ရင်သူကရုပ်ကောနံရောရှိတာဖြစ်တဲ့အတွက်ကြောင့်အတိတ်ကံရှိတဲ့အတွက်ကမ္မစားယုတ်ပြောရတော့မယ်စိတ်ရှိနေတဲ့ပုံကိုဖြစ်တဲ့အတွက်စိတ်တစားယုတ်လည်းရှိလိမ့်မယ်အပူအင်းဆိုတဲ့ဥဒုကလည်းရှိတဲ့အတွက်ဥဒုစားယုတ်ရှိမယ်သို့တော့ကပလီကာရာဟာရဩဇာယုတ်စားခြင်းမရှိတဲ့အတွက်ဟာရစားယုတ်မရှိဒီ idea ကိုသိရတယ်အတိညာတ္တဗြဟ္မာလို့ပြောရင်သူကယုတ်ကြီးတက်တက်ရှိတဲ့ဗြဟ္မာဟုတ်လားသူ့မှာဘာကံရှိလဲလို့ပြောရင်နံပြောက်စေလိုမှုနဲ့ရှိနေပိစမဇံကုသိုလ်ကံရှိလားမရှိလားအဲ့ဒါသူတို့ရဲ့အတိတ်ပဲနာနဲ့ခဏိကအတိတ်နံပြောက်စေလိုမှုနဲ့ရှင်တော့ပိစမဇံကုသိုလ်ကံကိုကခွဲလဲသိရမယ်ပေါင်းလဲမြင်ရမယ်အဲ့ဒီကံရှိတဲ့အတွက်အတိညာတ္တဗြဟ္မာမှာဘာရှိမလဲလို့ပြောရင်ကမ္မဇာယုတ်ရှိမှာပေါ့သူ့မှာစိတ်ရှိလားစိတ်မှာမရှိတဲ့အတွက်စိတ်ရဇာယုတ်မစိတ်ရဇာယုတ်မရှိဘူးသူ့မှာလဲချဲရင်းမှုပူနွေးမှုမိနှစ်ပါးကိုဆွဲတော့တေဇောဓာတ်ရှိတဲ့အတွက်အဲ့ဒီတေဇောဓာတ်ကကမ္မဇာထဲမှာလဲတေဇောရှိတယ်လေသူ့ဘုံနေနဲ့လဲတေဇောရှိနေမလားမရှိနေဘူးလားရှိနေတဲ့အတွက်သူ့မှာဥဒ္ဒဇယုတ်ကောရှိလားမရှိဘူးရှိမယ်ဆိုရင်အတင်ညာတ်ဗြဟ္မာမှာရှိနိုင်တဲ့ယုတ်ဒီကမ္မဇာနဲ့ဥဒ္ဒဇပဲရှိမယ်ဘာမရှိဘူးလဲဆိုစိတ်လည်းမရှိဘူးဟာရလည်းမရှိဘူးရူပ15ကြာရင်ကံရှိမယ်စိတ်ရှိမယ်ဥဒ္ဒုရှိတဲ့အတွက်ကမ္မဇာယုတ်စိတ်ဒဇယုတ်ဥဒ္ဒဇယုတ်တွေ့ရမယ်အဟာရဇယုတ်တွေ့လို့ကာမ7ဘုံသားကြတော့ကံရောစိတ်ရောဥဒ္ဓရောအဟာရရောရှိတဲ့အတွက်ကမ္မဇာယုတ်တွေလည်းဖြစ်ပုံချုပ်ပုံကြည့်ရမယ်စိတ်ဒဇယုတ်ဖြစ်ပုံချုပ်ပုံလည်းကြည့်ရမယ်ဥဒ္ဓဇယုတ်ဖြစ်ပုံချုပ်ပုံလည်းကြည့်ရမယ်ဟာရဇယုတ်ဖြစ်ပုံချုပ်ပုံလည်းကြည့်ရမယ်အတိညာတ္တကျင်နဲ့ရူပ15ကြာရင်ကမ္မဇာယုတ်ဖြစ်ပုံချုပ်ပုံကြည့်ရမယ်စိတ်ရှိတဲ့အတွက်စိတ်ဒဇယုတ်ဖြစ်ပုံချုပ်ပုံကြည့်ရမယ်ဥဒ္ဓရှိတဲ့အတွက်ဥဒ္ဓဇယုတ်ဖြစ်ပုံချုပ်ပုံကြည့်ရမယ်ဒီထိလိုက်နိုင်တယ်နော်စဉ်းစားနေအတိညာတ္တဗြဟ္မာကြာရင်ကံရှိတဲ့အတွက်ကမ္မဇာယုတ်ဖြစ်ပုံကြည့်ရမယ်ထုတ်ပုံကြည့်ရမယ်ဥဒ္ဒဇစိတ်မရှိတဲ့အတွက်စိတ်ဒဇယုတ်ဖြစ်ပုံထုတ်ပုံသူ့မှာမကြည့်ရတော့ဘူးဥဒ္ဒဇယုတ်ရှိတဲ့အတွက်ဥဒ္ဒဇယုတ်ဖြစ်ပုံထုတ်ပုံကြည့်ရမယ်ဒီဒီလိုက်နိုင်တယ်အဲ့ဒီအရာလေးကိုနားလည်ထားဖို့ဒါကြောင့်ကျမတို့ဒီနေ့မှနောက်တစ်ခါတွေ့အောင်မှာကအတိညာတ္တရှင်နဲ့ရူပ15ဘုံကိုကြည့်တဲ့အခါမှာကမ္မဇာယုတ်တွေကိုတွေ့တဲ့အခါမှာသူတို့ဒီပဋိသင်္ဍေရဲ့ဥပတ်ဆိုဘယ်တတ္တဝါမဆိုပဋိသင်္ဍေရဲ့ဥပတ်တိုင်းမှာကမ္မဇာယုတ်စဖြစ်တာကြီးပဲ။ဒါကြောင့်ကာမဘုံသားတို့ရဲ့ကမ္မဇာယုတ်စဖြစ်ပုံကြည့်ရင်လည်းပဋိသင်္ဍေရဲ့ဥပတ်ခဏပဲ။ဒါမြင်ရမယ်။တခါအတိညာသက်ကျင်တဲ့ရူပ15ဘုံမှာကမ္မဇာယုတ်ဖြစ်ပုံကြည့်ရင်လည်းဒါကြောင့်ရူပဗြဟ္မာယုတ်ဖြစ်စဉ်လို့ရေးထားတယ်။ရူပဗြဟ္မာယုတ်ဖြစ်စဉ်မှာဘယ်ဗြဟ္မာလဲလို့ခွဲမရေးထားတဲ့အတွက်အတိညာတ္တကျင်တဲ့ရူပ15ပုံဗြဟ္မာလည်းဒီထဲမှာပဲအတိညာတ္တဗြဟ္မာလည်းဒီထဲမှာပဲဒါကြောင့်ရူပဗြဟ္မာရုပ်ဖြစ်စင်မှာဒီရူပဗြဟ္မာမှာဓမ္မမိတ်ဆွေများတို့အာမှာ16လို့တို့อ่ะ16ပဲဟုတ်ပြီနော်ရူပဗြဟ္မာရုပ်ဖြစ်စင်ဒီ16ခုလုံးနဲ့ဆိုင်တယ်သို့တော့ဓမ္မမိတ်ဆွေများဘာသိရမလဲဆိုရင်အတိညာတ္တကျင်တဲ့ရူပ15ပုံဆိုရင်ကမ္မဇာယုတ်မရှိဘူးလားအတိညာတ္တဗြဟ္မာမှာရောကမ္မဇာယုတ်ရှိဘူးလား။ဒါဆိုရင်တို့ရဲ့ကမ္မဇာယုတ်ဖြစ်စဉ်ကိုကြည့်ရင်ပဋိသင်္ဍေရဲ့ဥပက္ခစရွေပဲဖြစ်နေမယ်။ဖြစ်ပုံဖြစ်နေသည်ကမ္မဇာယုတ်သည်အတိတ်ကံရှိနေသေး၍ဖြစ်နေမှာဆိုတဲ့အတွက်သူ့ရဲ့ဖြစ်ပုံသည်ကာမဘုံသာအတိုင်းပဲ။ဒါကြောင့်အတိညာတ္တကျင်တဲ့ရူပ15ဘုံကကမ္မဇာယုတ်ဖြစ်စဉ်ကိုပြောပါဆိုရင်လေပဋိသင်္ဍေရဲ့ဥပက္ခစပြီးတော့ဖြစ်တဲ့အတွက်ကာမဘုံသာကိုကြက်လိုက်ရင်နားလေ။အတိညာတ္တဗြဟ္မာရဲ့ကမ္မဇာယုတ်ဖြစ်ပုံကိုပြောပါလို့ပြောရင်လေဒီတိုင်းပဲပဋိသင်္ဍေရဲ့ဥပက္ခပဲစပြီးတော့ဒီတိုင်းပဲကာမဘုံသားအတိုင်းပြောယုံမယ်ဒီနားလေတယ်နော်ဒါစကြက်နေနောက်တစ်ခုဇယားကိုနားလေအောင်
အတင်းရသက်ကျင်တဲ့ရူပ15ပုံမှာစိတ်ရှိလားမရှိဘူးလားစိတ်ရှိတဲ့အတွက်သူတို့ရဲ့စိတ်တစားယုတ်ဖြစ်ပုံပြောပါဆိုရင်ပဋိသင်္ဍေနောပထမဘုံရဲ့ဥပတ်ဆိုတဲ့အတွက်ကြောင့်ကာမဘုံသားအတိုင်းပဲပြောယူမယ်အတင်းညသက်ဗျမာကြတော့စိတ်မှာမရှိထားတဲ့အတွက်စိတ်တစားယုတ်ဘယ်ချိန်စဖြစ်လဲကြည့်စရာမရှိတဲ့အတွက်ဆရာတော်ဖះဒီမှာကွက်လက်ချပေးလိုက်တာသဘောရောပေါက်သလားနောက်တစ်ချက်ဆက်ကြည့်မယ်အတင်းညသက်ကျင်တဲ့ရူပ15ဘုံမှာဥဒ္ဓရောမရှိဘူးလားဥဒ္ဓရှိတဲ့အတွက်ဥဒ္ဓဇာယုတ်တည်းရဲ့ဖြစ်စဉ်သည်ပဋိသင်္ဍေရဲ့ထေခဏဆိုတဲ့အတွက်ကာမဘုံသားရဲ့ဥဒ္ဓဇာယုတ်ဖြစ်ပုံအတိုင်းပဲကြက်ယုံမယ်တခါအတိညာသက်ဗျမာကြီးလဲဥဒ္ဓဇာယုတ်မရှိဘူးလားရှိတဲ့အတွက်သူတို့ရဲ့ဖြစ်စဉ်ပြောလဲဒါပဲအဲ့တော့ပြောချင်တာကကာမဘုံသားဆိုရင်ရုပ်ဖြစ်ကြောင်းတရားကကံရောစိတ်ရောဥဒ္ဓရောအာဟာရရော၄ခုလုံးရှိတဲ့အတွက်ကာမဇာယုတ်ဖြစ်ပုံဆိုရင်စိတ်တဇာရှိတဲ့အတွက်စိတ်တဇာယုတ်ဖြစ်ပုံဥဒ္ဓရှိတဲ့အတွက်ဥဒ္ဓဇာယုတ်ဖြစ်ပေါ်ဟာရစားသုံးတဲ့အတွက်ဟာရဇာယုတ်ဖြစ်ပုံတို့သည်အပေါ်မှာအကျေကြည့်ရမယ်အတိညာသက်ကျင်တဲ့ရူပ15ပုံကြတော့ရုပ်ဖြစ်ကြောင်းတရားကံရယ်စိတ်ရယ်ဥဒ္ဓရယ်ပဲရှိတဲ့အတွက်ကံမဇာယုတ်ဖြစ်ပေါ်စိတ်တဇာယုတ်ဖြစ်ပေါ်ဥဒ္ဓဇာယုတ်ဖြစ်ပုံအကွက်တို့သည်ဒီမှာတို့ယုံလေးပဲတို့ပြထားတယ် main point ပဲတို့ပြတယ်ပုံစံသည်ကမ္မဇယုတ်ထဲအကာမဘုံသားမှာဖြစ်တဲ့အထဲကကမ္မဇယုတ်စိတ်ရဇယုတ်ဥဒ္ဒဇယုတ်ကိုဆွဲတွဲယုံမယ်အတိညာသက်ပြန်မှာကြတော့ရုပ်ဖြစ်ကြောင်းကနှစ်ပါးပဲရှိတော့တယ်ဘာနဲ့ဘာလဲဆိုရင်ကံနဲ့ဥဒ္ဓပဲဖြစ်တဲ့အတွက်သူတို့ရဲ့ဖြစ်ပုံပြောပါဆိုလဲကာမဘုံသားတွေကကမ္မဇယုတ်ဖြစ်ပုံနဲ့အတူတူပဲဥဒ္ဓရှိတဲ့အတွက်ဥဒ္ဒဇယုတ်ဖြစ်ပုံနဲ့ဟောတူလားမတူလားအဲ့ဒါပဲသဘောပေါက်ပါချုပ်ပုံပြောရင်ဖြစ်ပုံရှိရင်ချုပ်ပုံနေလဲအတူတူပဲဆိုတော့အတင်ရသက်ကျင်တဲ့ရူပ15ပုံမှာကမ္မဇယုတ်ရှိတာဖြစ်တဲ့အတွက်ကမ္မဇယုတ်ဖြစ်ပုံရှိသလိုချုပ်ပုံလည်းရှိရမယ်စိတ်တစားယုတ်ရှိတဲ့အတွက်စိတ်တစားယုတ်ဖြစ်ပုံလည်းရှိတယ်စိတ်တစားယုတ်ချုပ်ပုံလည်းကြည့်ရမယ်ဥဒ္ဓရှိတဲ့အတွက်ကြောင့်ဥဒ္ဓစားယုတ်ဖြစ်ပုံလည်းတူတယ်ချုပ်ပုံကြရင်တော့ဒီနေရာမှာကွဲလွဲချက်ရှိသွားပြီဘာကြောင့်လဲလို့ပြောရင်ရူပဗျမာတို့သည်ဥပပ္ပပဋိသင်္ဍေဖြစ်တဲ့အတွက်သူတို့ရဲ့ဥဒ္ဓဇယုတ်ချုပ်ပုံကြတော့သုတိနာလက်အဲ့ဒါလက်ဖြစ်တဲ့တွေပြက်တပြက်ကာလာတွေချုပ်တယ်ဆိုလဲပြောင်းသွားမယ်ကာမဘုံသားကြရင်အကောင်ဘုံဖြစ်၍ကမ္ဘာမြေစာတိအစစ်စစ်ဖြစ်တယ်ချုပ်တယ်ဆိုပေမဲ့ကာမဘုံသားလို့ပြောရင်ကာမ72ဘုံတောင်ရှိတယ်ကာမ72ဘုံမှာအညီမှာဆွဲပြီးနေတဲ့တတ္တဝါရောမရှိဘူးလားတန်သေးဒဇလို့ပြောရင်အဲ့ဒီမှာဟလာသေတန်သေးဒဇမှာသေဒဆိုတဲ့စကလုံးလေးပါတယ်ဟုတ်လားသေဒဆိုတဲ့စကလုံးကဆွဆွနေတာကိုဆိုလိုတယ်သေဒဆိုတာဆွဆွနေတဲ့ဆွဆွနေတဲ့နေရာအညစ်အကြေးရွှွညွန်နေကိုသေဒလို့သုံးတယ်အဲ့ဒီသေဒတွေမှာရှင်နေတဲ့အတွက်တန်သေဒဆိုတဲ့နေရာမှာအေးဆွဆွနေတဲ့နေရာတွေမှာရှင်တန်ပြီးတော့ဖြစ်ရတဲ့တတ္တဝါဖြစ်တဲ့အတွက်ကြောင့်ဇာလေးထည့်လိုက်တော့တန်သေးဒဇဒသည်ဓာတ်တွေဖြစ်ရမယ်ဓာတ်အုပ်ချိန်မဖြစ်အောင်တန်သေးဒဇအဲ့တော့တန်သေးဒဇပုဂ္ဂိုလ်တို့ကြလို့ရှိရင်သူတို့သည်ဓမ္မမိတ်ဆွေများတန်သေးကာမဘုံသားတန်သေးဒဇတွေဆိုရင်လူတန်သေးဒဇတွေလည်းရှိတယ်ပေါ့ဟုတ်လားမနေ့တော့ကြည့်ခဲ့တဲ့အထဲမှာအပယ်လေးဘုံတန်သေးဒဇတွေရောရှိကြတယ်ဆိုတော့အဲ့ဒီတန်သေးဒဇပုဂ္ဂိုလ်တွေကြလို့ရှိသေးသွားလို့ရှိရင်အလောင်းကောင်ကျန်ခဲ့တယ်။အဲကြောင့်ချင်းအလောင်းကောင်ချင်းသေးသွားရင်ချင်းအလောင်းကောင်ရှိလား။ရှိတယ်နော်။မယ်လမှုသေးသွားရင်ရောအလောင်းကောင်ရောဘဒုမဝတိသေးရင်ရောရှိကြတာပဲ။ဒါကြောင့်တန်သေးဒဇတွေသေးရင်ကာမဘုံသားတန်သေးဒဇတွေသေးရင်အကောင်ဘုံဖြစ်၍ကမ္ဘာမြေစာအထိအစစ်စစ်ဖြစ်မှာချုံမှာပဲ။တက္ခဇလာဘုဇဇလာဘုဇဆိုတဲ့နေရာမှာဇလာဘုဆိုတာတားအိမ်ကိုဆိုလိုတယ်။ตาไอ้เนี่ยก็นี่ผิดละด้วยจังสลาบุษะตาไอ้มาตันเตตีเกเรตัตตวะฤสูยินแลเตปี้ตวายินอลางกาจั่นเยเกเรด้วยอุทสะยุทธุติอกองบุพีฤกบะเมษาติอสิสิผิดอีอสิสิฉုတ်อีดีใต้ตวายเลยหอบพี่เนาะซินซาอูเมตะคาอันดะซะสูเรอุเรมาตันเตนีเดเจ็ดโตแห่โตฤหะล่ะเตตวายินอลางกาจั่นล่ะเจตีกองเบตีกองธาริจันเนี่ยตรุละบาผิดเลยอกองบุผิดอยู่กบะเมษาที่อสิสิผิดไอ้กามบုံธาริเดมาอุปปัตဆိုတော့ออปปาติกလို့လဲသုံးတယ်อุปปัตလို့လဲသုံးတယ်သူอ่ะဘဝတစ်ပါးကနေခုံလွှားပြီးတော့จ่าလာဘီတကယ်သူ
เนาะตัวขณะโกปิสงเนี่ยบัวกันเนี่ยปอลาได้อุปบัตติจ้ะรอกามบงนาอุปบัตสงเหยตาเหยตุอุปบัตอะชุตะโกจี้ได้ปิดตาดิตะโกจี้ได้สว่าตรุเยหละกัมมะไสติดิฉิณีได้ปกโกดิตูแลอุปบัตติหอดเถล่ะตะคากะบาอุลุดิซะติปิไอ้นัตติบ่ไอ้กามบงนาไอ้ปกโกโรจ้ะรออุปบัตติจ้ะรอเตยิงลาผิดตรงก็แลบัวกันเนี่ยผิดตะโลเตตวายิงဒီနေရာမှာဘွားကလည်းဒါကြောင့်ဥပပတ်တို့သုတိကဆိုဒီတဲ့ကြောင်းကိုထည့်လိုက်တာအဲ့ဒီဥပပတ်တို့သုတိကဆိုတော့အဲ့ဒီဥပပတ်ထဲမှာငရဲသားငရဲသူရောပါမှာပဲဟုတ်ရဲ့လားအဲဓမ္မမိတ်ဆွေများနတ်တွေရောပြိတ္တာတွေရောမြမာတွေရောဒါကြောင့်ဥပပတ်တို့သုတိကလို့ပြောရင်လူဥပပတ်ကဘာဥလူလဲပါမှာပေါ့အဲ့ဒီသုတိလို့ရှိရင်တော့ဥဒုဇာယုတ်တို့သည်အကောင်ဘုတ်လို့မသုံးတော့ဒါကြောင့်ဥဒ္ဒဇယုတ်တွေမှာအကောင်ဘုတ်ပြည့်ပြီကဘာမြေစာဆိုတာဓမ္မဘာတွေလဲဆိုဇာ၃မျိုးမှတ်ထားမယ်တန်တေဒဇဥတန်တေဒဇတတ္တဝါတွေဇလာဘုဇတတ္တဝါတွေအန္တဇတတ္တဝါတို့သိရင်အကောင်ဘုတ်ပြည့်၍ကဘာမြေစာတိအစစ်စစ်ပြည့်အစစ်စစ်ချုပ်ဤဥပပတ်တို့သုတိရင်တော့မျက်စိတမိတ်လျှက်တပြည့်အတွေ့အချိခတ်သိအစာမေးပွဲ approach ပဲနောက်တစ်ခါဒီဝိဓမာကိုနားလည်ဖို့ဒါကြောင့်ဇာ၃မျိုးတွေသိရင်တော့ကဘာမြေဇာတိအကောင်ဘုတ်ဖြစ်သွားတယ်အဲကြောင့်ခြင်းလဲသိသွားရင်သူလဲကဘာမြေဇာတိအဆင့်ဆင့်သွားတာသဘောရောပေါက်သလားဥပပတ်တွေသုတိရင်တော့မျက်စိတမိတ်ဆံမရေဒီမှာတော့ဥပပတ်မှာသုတိနောက်လက်ဖြစ်တပြည့်လက်တပြည့်လို့တွေ့ရတယ်ဒီမှာကြတော့မျက်စိတမိတ်လက်တပြည့်ဒီမှာကလက်ဖြစ်တွေ့ဒီမှာကမျက်စိတမိတ်လက်တပြည့်လက်ပြည့်ချင်းတော့တူပါတယ်ဘယ်လိုလုပ်ရမလဲဆိုကြိုက်တာရေအတူတူပဲမျက်စိတမိတ်လျှက်တပြက်ပဲရေးရေးလက်ပြတတွက်လျှက်တပြက်ပဲရေးရေးလက်တပြက်ရိုက်ချက်လို့ပဲရေးရေးဟုတ်ပြီနော်အကောင်လုံးပြီးချိတ်ခတ်သိမ့်ကွယ်ပြောက်တာဒါကြောင့်ဒီနေရာမှာဒီလိုပါဒီနေရာလေးကြာရင်တော့လက်ပြတတွက်ပါရမယ်ဒီနေရာကြာရင်မျက်စိနဲ့ဒါလေးအပင်မမခံနဲ့ကြိုက်တာရေးလို့ရတယ်ဟုတ်ပြီနော်ဒါလေးလည်းထည့်ပြောတာဒါကြောင့်ကြည်နီးလေးတွေခုအရင်ဆုံးဇရာမှာဆရာမတော်ခင်ခင်အောင်ဆိုရိုးချသွားတယ်ဒီဇရာလေးကြည်နီးကိုဓမ္မမေဆွေကိုတက်ဖို့ပါလေဒါကြောင့်ကာမဘုံသားတွေဆိုရင်ကံစေဥဒုအာဟာရအကြောင်းလေးပါလို့ရုပ်ဖြစ်ကြောင်းလေးပါရှိတဲ့အတွက်ကမ္မဇယောစိတ်ဒဇယောဥဒ္ဒဇယောအာဟာရဇယုတ်တွေရောရှိကြတာဖြစ်တဲ့အတွက်သူတို့ကိုတွေ့တဲ့အခါကျရင်ကမ္မဇယောဖြစ်ပုံချုပ်ပုံစိတ်ဒဇယောဖြစ်ပုံချုပ်ပုံဥဒ္ဒဇဖြစ်ပုံချုပ်ပုံအာဟာရဇယောဖြစ်ပုံချုပ်ပုံသိရတယ်မယ်အဲ့ဒီမှာဖြစ်ပုံနေသည်ခုနအရှိမသင်ခဲ့တဲ့ရူပသမုဋ္ဌာန်အတိုင်းပဲအတူတူပဲထူးခြားချက်ကလေးတစ်ချက်ပဲရှိတယ်အဲ့ဒါဘာလဲဆိုရင်ဟာရဇနေရာလေးမှာခွဲပြောသွားတာလေဟိုဘက်တုန်းကဟာရဇယုတ်ဖြစ်ကြောင်းကိုကြည့်ရင်ကပလီကာရာဟာရဩဇာယုတ်ဒီယုတ်ကိုဖြစ်စေသောဟာရမီထိုအဟာရဒီအစ္ဆဒဗဟိတအဟာရနှစ်ပါးအချင်းချင်းထီသို့ရောက်၍ယောနောမီကကာမဘုအစ္ဆဒတန်တန်ဝဲဟုတ်တယ်လားဟာရဇယုတ်တို့ဖြစ်ပေါ်ကြီးလို့ချက်ခဲ့ရအခုဒီမှာတော့ကာမဘုံသားတွေမှာမဟာရဇယုတ်ဖြစ်ပုံခွဲလိုက်တယ်ဒီနေရာမှာကပ္ပတေယကဆိုတဲ့ဇလာဘုဇ္ဇနဲ့အန္တဇာတို့ရဲ့ဟာရဇဖြစ်ပုံရဲ့တန်တေဒဇဆိုတဲ့အမေဖေမရှိဘူးအညီမှာဆွဲပြီးတော့ဆုံဆွတ်တဲ့နေရာတွေမှာဆွဲပြီးဖြစ်ရတဲ့တန်တေဒဇတတ္တဝါတွေရဲ့ကိုထင်ရှားဖြစ်တဲ့ဥပပတ်တွေရဲ့ဖြစ်ပုံတွေကခွဲပြီးတော့ဟာရဇယုတ်ဖြစ်ပုံတွေမှာအစ္ဆဒဗဟိတရောတာပဲဒါပေမဲ့အမေရှိအမေဖေပေါင်းဆက်ချင်းရှိတဲ့ဇလာဘုဇနဲ့အန္တဇတို့ကြာရင်အမေဝမ်းတွင်းမှာရှိနေတဲ့အချိန်မှာကပ္ပတေယကတတ္တဝါတွေကြာရင်နှစ်တတ္တာဟသုံးတတ္တာဟအကြာဆိုတော့ကပ္ပတေယကတတ္တဝါတွေကဘဝအစမှာကလလယေကြီးပဲစဖြစ်တာလေကလလယေကြီး9ရက်ပြီးရင်အမြုပ်9ရက်ပြီးရင်အဆိုင်ခဲ9ရက်ပြီးတော့မှသားတိ9ရက်စသည်ဖြင့်သွားတဲ့နေရာမှာကလလာကြီး9ရက်ကတစ်တတဟပထမတတဟဟုတ်လားအမြုပ်9ရက်နှစ်တတဟအဆိုင်ခဲ9ရက်ဒါဆိုရင်ဘဲအချိန်မှာကျမတို့ကပ္ပတေယကတွေမှာဟာရဇယုတ်စဖြစ်လဲဆိုနှစ်တတဟသုံးတတဟအခါလို့သုံးထားတဲ့အတွဲဘဲနေရာအချိန်လေးလဲဆိုအမြုပ်အချိန်ကလေးရဲ့အဆိုင်ခဲပွေးခဲလေးအချိန်မှာရဲ့အမိစားလိုက်တဲ့ဘရဒာဓာရီတို့သည်ဘယ်အဲ့ဒီတရေသားလေးရေစီမှာစိုးစွတ်စိတ်ဝင်တဲ့အချိန်ပေါ့အဲ့ဒီဆိုတော့အမိရစားလိုက်တဲ့ရဒာဓာရီကအဲ့ဒီတရေသားလေးစီဘယ်ကနေလာလဲဆိုချက်ကျိုးကနေလာတယ်လို့သွားမပြောနဲ့နှစ်သက်တာဟာသုံးသက်တာအမြုံနဲ့သွေးခဲမှာဘယ်လိုလုပ်ချက်ကျိုးရှိမှာလဲ
င်းရောရှင်းရလားမသိဘူးအဲ့ဒီလိုမစင်းစားရင်လေကျမတို့ကရှောက်ပြောရောဟာဘယ်လိုလုပ်အမေစားလိုက်တဲ့ရတ္တတဲ့ရဒီတရေသားစီရောက်လဲဆိုချက်ကျိုးကနေတဆင့်ရောက်တယ်လို့သွားပြောဘယ်သူချက်ကျိုးခလေးလေးရဲ့ချက်ကျိုးဆိုအဲ့ချိန်မှာခလေးကချက်ဖြစ်ပြီလားအမြုပ်ပဲရှိသေးတယ်သဘောပေါက်ရမှာနော်ဒီမို့ဆိုမစင်းစားရင်ကျမတို့ရှောက်ပြောရောပြောလိုက်ရင်ဘောင်လွတ်ထွက်သွားတယ်ဟုတ်လားမထောက်တဲ့တဲ့သူကတော့အော်ဟုတ်မှာပဲနေလိုက်တယ်ထောက်တဲ့တဲ့သူကနှစ်နဲ့သုံးကဘယ်လိုလုပ်ချက်ကျိုးကရနိုင်မလဲခလေးကဘိုက်ရှိပြီလားဟမ်ချက်ကျိုးချက်ရှိမှာချက်ကျိုးနဲ့အမေစားတာနဲ့တွဲလို့ရမှာဟုတ်လားတဖြည်းဖြည်းချင်းကြီးလာပြီခန္ဓာကိုယ်တွေကြီးလာပြီဆိုရင်တော့ခန္ဓာကိုယ်လုံးတွေပေါ်လာပြီဆိုတော့ချက်ကောပေါ်ပြီလားပေါ်ပြီဆိုချက်ကျိုးရောအဲအဲ့ဒါနှစ်သက်တာဟာလားအဲ့ဒါသတိထားဖို့เนาะဒါလေးထည့်ပြောတာဒါကြောင့်နှစ်သက်တာသုံးသက်တာဆိုရဲအာဟာရဇယုတ်ကဒီအချိန်မှာဖြစ်တယ်ဆိုနှစ်သက်တာဟသုံးသက်တာဟဆိုတဲ့က14ရက်နဲ့21ရက်အချိန်အတွင်းဟုတ်လားအဲ့ဒီအချိန်မှာအာဟာရဇယုတ်စဖြစ်ပြီဆိုတော့ပဋိသင်္ဍိအခါလာပဝတိလားပဝတိပေါ့ပဋိသင်္ဍိဆိုတာပဋိသင်္ဍိစရဲ့ဥပတ်ပဲပြောမှလीအဲ့ဒီ idea ကိုဝင်ရမယ်ဟုတ်ပြီเนาะဒါကအမေရှိလို့အမေစားတဲ့ရတ္တဓာတ်ကြီးပေါ့တန်တေဒဇနဲ့ဥပပကအမေရှိလားသွားပြီသူကြတော့အမိစားတော့ရတ္တဓာတ်ကြီးဆုံဆုံနဲ့သွားလို့လို့မရဘူးသူကြတဲ့အခါမိမိဒဒွေးကိုမြို့လိုက်ရင်ပဲတဲ့ဒဒွေးလို့ပြောတဲ့အတွက်ဒဒွေးသည်အာဘောရုပ်ပဲဟုတ်လားဟုတ်လားဒဒွေးမှာရုပ်ဘယ်နှပါရှိမလဲအဝိနေဘောကရုပ်ရှိဇီဝိတရောမရှိဘူးလားပါရှိပါတယ်လေမရှိဘူးဇီဝိတာဘလို့တွေထဲမှာရှိမလဲရှိရင်တွေထွေးလိုက်တဲ့လူတက်မှုတက်မှုပြောင်းနေမှာပေါ့တွေမှာဇီဝိတာရုပ်ရှိသလားစဉ်းစားစဉ်းစားဇီဝိတာရုပ်ရှိလားခုနပဲအဝိနေဘောကရုပ်ရှိလဲပြောတယ်ဇီဝိတာရုပ်ရှိလားဆိုတော့ရှိပါတယ်ဘွားရုပ်တွေမှာဇီဝိတာရုပ်မရှိဘူးတွေရဇီဝိတာရုပ်ရှိဖို့ဆိုကတ်လောက်ရမယ်လေတွေဖြစ်ဖို့ဘာကတ်နေလို့စင်စာဆိုတာအဲ့လိုစင်စာဒရေးမှာဇီဝိတာယုဒါပေမဲ့ဇီဒဒွေးမှာဇီဝိတာယုမရှိတက်ရှိလားတက်မဲ့လားတက်မဲ့ဆိုအစ္ဆဒလားဗဟိတလားဒဒွေးထဲမှာဩဇာရှိလားအဲ့ဒီဩဇာသည်ဗဟိတဩဇာဟုတ်လားအဲ့ဒီဒဒွေးကိုမြို့တယ်တဲ့ဘယ်ဘယ်နေရာနေမြို့လဲဗဇတ်မြို့လဲဗဇတ်နဲ့ပေါ့ဩဘယ်ကမြို့ ਆ မှလည်းမသိမြို့တယ်ဆိုဗဇတ်နဲ့မြို့ဗဇတ်မှာကာယဓာတ်ကရှိလားရှိလားဇိန်ဝါရောအဲ့ဒီဓာတ်ကတွေထဲမှာဩဇာရောမပါဘူးလားဇီဝိတရောဒါဆိုအဲ့ဒီနေရာတွေမှာဘာဩဇာအစ္ဆဒါဩဇာဒဒွေးနဲ့ဗဟိတဩဇာပေါင်းရင်ဒါကြောင့်မိမိဒဒွေးကိုမြို့တဲ့အခါဒါကြောင့်ဒါလေးကိုကြည့်ချင်းရပြီဒါအတန်သေးတစားနဲ့ဥပပပေါ့အခုကျမတို့ရောကိုဒဒွေးကိုမြို့ချနေတာရောမရှိဘူးလားသူများအစားနေကိုမကြွေးဘူးဆိုကလေးလေးဆိုပိုသိတာတယ်ဟုတ်တယ်လားဘာလို့လဲတရေလေးတ냔များလေးတရေလေးမျိုးမျိုးချနေရင်လဲအဲ့ဒါဘာဖြစ်တာပဲလဲဟာရဇာယုတ်ဟုတ်တယ်လားကို့မကြွေးဟိုမှာရှောက်သေးတွေခွာပြီးတော့လှီးနေပြီဟုတ်တယ်လားအဲတုတ်ဖို့ပြင်းနေပြီဆိုညှင့်နေတာတွေဘာတွေမြင်နေပြီဆိုတော့ဒီကဘာဖြစ်နေပြီလဲဇတွေးတွေကစိုးနေပြီဟုတ်လားအဲဒါကိုတရေယူတဲ့သုံးသဘောပြီးရင်ဘာလို့ချမျိုးချဘယ်သူမှမကြွေးရင်ကို့ဟာကို့ဇတွေးလေးမျိုးမျိုးနေရင်လဲဘာဖြစ်တာပဲလဲအဘိုက်ဆိုင်ဘာမျိုးအဲဒါပဲပေါ့ဟုတ်ပြီနော်ဒါကြောင့်တန်တေတစဥပပတ်တွေကြတော့မိမိဒဒွေးကိုမြိုလိုက်တဲ့အချိန်မှာဒဒွေးဒီဟုသောစာဖတ်ရမှာဒဒွေးဒီဟုသောဗဟိတဩဇာနဲ့သူ့ရဲ့ခန္ဓာမှာရှိတဲ့အစ္ဆဒဩဇာဆိုဒဒွေးကခန္ဓာရဲ့ဘယ်နေရာမှာရှိမလဲလက်မှာမဟုတ်လားဟုတ်ပါဘူးဒဒွေးဆိုရဲဗဇက်ပေါ့ဟုတ်ရဲ့လားဒါဆိုအစ္ဆဒဗဟိတပေါင်းရင်ဟာရဆိုစဉ်းစားနေတင်တာတကယ်လို့ဒဒွေးမဟုတ်ဘဲနဲ့အဲ့ဒီတန်တေတစတတဝါလေးတွေအညီမှရှိတဲ့တတဝါလေးတွေအဲ့တော့အညီမှရှိတဲ့တတဝါတန်တေတစဆိုရဲပဋိတန်တွေအခါမှာကမ္မဇကလက်ခုနှစ်စီးလုံးတစ်ပြိုင်တည်းဖြစ်လာဟုတ်လားဖြစ်ပါဘူးသယုတ်တွေကလည်းကြီးတယ်မနေ့ကပဲသိတန်တေတစလေးဘယ်နှစီးခုနှစ်စီးလေးရောခုနှစ်စီးလေးမိန်းမဖြစ်အယောက်ျားဖြစ်ခုနှစ်စီးမဟုတ်ဘူးလားစရာဒီနေ့ဒီမှာမရှိတော့ဘူးအနောက်ရောက်သွားပြီဟုတ်တယ်လားခုနှစ်စီးမဟုတ်ဘူးလားဟုတ်ပါဘူးဘာတွေပါမလဲဇီဝိတာမပါဘူးလေစကုဒတကသောတဒတကဂါဏဒတကဇိဝါဒတကကာယဒတကမိမဖြစ်ရင်အဋ္ဌိဘာဝဒတကပြီးဝိထုဒတကခုနှစ်စီးလေဟုတ်လားဒဒွေးရဘယ်နားမှာရှိတာဗဇက်ဗဇက်အစ္ဆဒါလေဒဒွေးရအစ္ဆဒါဖြစ်ဒဒွေးရဗဇက်မှာလေဗ
ဘဇက်ဆိုတော့ဘဇက်မှာဘာဓာတ်တကရှိမယ်စကုသောသေးတာပေါ့တောတဂါနဘာရှိမယ်ဇိန်ဝါလည်းရှိမယ်ခင်းသိနေတော့နောက်ပြီးတော့မိမယောက်ျားဘဇက်ကောမရှိဘူးလားဘာဝရောအဲ့ဒီဓာတ်တကဘယ်နှစည်းရှိလဲဘဇက်နေရာမှာဓာတ်တကကလက်3စည်းအဲ့ဒီ3စည်းမှာဩဇဇီဝိတအဲ့ဒါတွေအကုန်လုံးအစ္ဆတာပေါ့ရှာလေမာမတတွေးလေးကိုမျိုးတွေမမဟုတ်နှက်ခမ်းတို့ဘာလို့တတွေးတွေစုံနေရောလက်ချောင်းလေးနဲ့မျိုးချရောဇေချောင်းနဲ့မျိုးရင်ကာယရဲ့ဘာဝရဲ့ခုနတတွေးရဲ့ပေါင်းမှာပေါ့ဟုတ်လားအစ္ဆတာဗဟိတပေါင်းခွင့်ရှိမရှိအဲ့တော့ဘဇက်ထဲမှာရှိမှာမဟုတ်ဘူးနော်ဘဇက်ထဲမှာဓာတ်တက3စီးဟုတ်ရဲ့လားလက်ချောင်းကြရင်ဓာတ်တက2စီးဘာမရှိတော့ဘူးလေအေးဘဇက်ထဲမှာဓာတ်တက3စီးဘာတွေလဲဇိန်ဝါလည်းရှိတယ်ကာယလည်းရှိတယ်ဘာဝလက်ချောင်းနဲ့ရောက်သွားပြီဘာနဲ့ပါကာယရဲ့ဘာဝရဲ့ဟုတ်လားအစာရေမျိုးတွေဖြစ်သွားပြီကာယရဲ့ဘာဝရဲ့အစာအိမ်ကာယရဲ့ဘာဝရဲ့သဘောရောပေါက်ရဲ့လားအဲအဲ့ဒီလိုပြောတာအတွေးကိုမျိုးရေးဆိုတာဒီနေရာမှာရှိတဲ့ဇိန်ဝါတော်၎င်းကာယတော်၎င်းဘာဝတော်၎င်းမှာရှိတဲ့အစ္ဆဒဩဇာနဲ့ဗိဓဩဇာပေါင်းသဘောပြီးတွေးမမျိုးပဲနဲ့အဲ့ဒီခုနပြောတဲ့ခြင်လေးတွေဘာလေးတွေပိုးလောက်ကလေးတွေကအစာတစ်ခုကိုမျိုးတယ်ပေါ့မမျိုးသေးစကားမစင်နှင်းနဲ့ကလောက်ကောင်လေးဟုတ်တယ်လားကလက်ခုနစီးပဲမဟုတ်လားလောက်ထီးလေး၌လောင်းမနိုင်တူတူပဲသူတို့မှာအစာမျိုးမဆိုသူတို့မျိုးမဲ့အစာမစင်ပေါ့မစင်မျိုးလိုက်တဲ့ဆိုရင်ရောအဟာရစာဖြစ်ပြီလားမစင်မှာရုပ်ဗနဲ့ပါရှင်းပါမစင်သည်ဘာကြောင့်ဖြစ်မစင်ဆိုရုပ်လားနံလားစဉ်းစားခိုင်းနေတာမစင်သည်ရုပ်လားနံလားအဲ့ဒီရုပ်သည်ဘာရုပ်ဖြစ်ကြောင်းတရားလေးခုတည်းကမစင်သည်ဘာကြောင့်ဖြစ်ဘုရုကြောင့်နော်သွားပြီးအဟာရကြောင့်လို့မပြောနဲ့အဲ့ဒါသဘောပေါက်ပါမှာမစင်သည်ဘာကြောင့်ဖြစ်တာလဲဥရုကြောင့်ဟုတ်လားအဲငါတို့စားလိုက်တဲ့အစာကနေထွက်သွားတာဆိုလို့ဥရုအဟာရကြောင့်လို့သွားလုတ်တတ်တယ်မစင်သည်ဘာကြောင့်ဖြစ်တဲ့ရုပ်ဟုတ်ရဲ့လားအဲ့လိုစဉ်းစားအောင်နော်ဥရုဆိုရုပ်ဘယ်နှပါဥဒ္ဒဇကလက်က၄စီးမစင်မှာဥဒ္ဒဇကလက်၄စီးမှာဘာတွေပြောနေလဲတော့မသိဘူးမစင်မှာဥဒ္ဒဇကလက်၄စီးထဲမှာသုံးတက်ကလက်ရဲ့အတန်ကြီးရဲ့ဟုတ်တယ်အဲ့လိုစဉ်းစားရမှာလေသုတ္တရကကလက်ပြောရင်လေအဝိနေဘောကရုပ်ရှစ်ဖြစ်တဲ့အတွက်ဩဇာပပောက်လားဇိဝိတဆောက်ရှောက်လားဒါဆိုမစင်မရှိတဲ့ဩဇာသည်ဗဟိတဩဇာဟုတ်လားအဲ့ဒီလောက်ကလေးကစားလိုက်ပြီဆိုတော့သူ့ရဲ့အစ္ဆဒနဲ့တွေ့လားမတွေ့ဘူးလားမစင်နှင်းထဲမှာဒီလိုလူးနေကာယနဲ့ရောဟာရဇဖြစ်တယ်သဘောစဉ်းစားနည်းကိုသင်ပေးနေတာဓမ္မမေရှင်ကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့အဘိဓမ္မာဒေသနာတော်ဆိုတာကိုယ်ကိုလည်းမူတည်ပြီးတော့လည်းအားလုံးသိလို့ရတယ်အားလုံးကြည်ပြီးတော့လည်းကိုယ်ရောသိလို့မရဘူးလားအင်မတန်ကျေပြန့်နေနော်အဘိဓမ္မာ9ကျမ်းမဆိုထားနဲ့အဘိဓမ္မာ9ကျမ်းအချင်းချင်းနဲ့ဟာဒီသင်္ချိုကျမ်းလေးကိုတေချာတယုတ်တွေရောပါတော့ပိုင်ထားရင်လေစဉ်းစားလို့အကုန်ရတယ်ဓမ္မမေရှင်များဟုတ်ပြီနော်အဲ့ဒီလိုလေစဉ်းစားတော်တော်ကြာရိုးရိုးလေးပဲစဉ်းစားနေမှာဆိုတော့ဒါကြောင့်နိတ္တတဟသုံးကပ္ပတေယကတတဝါတို့အားဆိုစလုံးကြီးကိုမကြည့်နဲ့ကပ္ပတေယကရဲမှာဇလာဘူးဇဆိုတဲ့တာအိမနေတဲ့တတဝါတွေအန္တဇဆိုတဲ့ဥက္ကမနေတဲ့တတဝါတို့သည်နိတ္တတဟဆိုရင်အမြုပ်ကလေးအချိန်သုံးတတဟဆိုရင်အဆိုင်ကလေးအချိန်မှာအမိစားလိုက်တဲ့ရတ္တဓာတ်ရည်ဆိုတဲ့ဗဟိတအာဟာရလေးနဲ့အစ္ဆဒာဟာရနဲ့ပေါင်းလိုက်ခွင့်ရရင်ဒါကြောင့်အစ္ဆဒမိစားသောရတ္တဓာတ်ရည်ဆိုစုစိတ်ဝင်တယ်လို့သကလုံးသုံးတာသည်ထီဖြစ်တာကိုပြောတာပေါ့အစ္ဆဒဗိဒအာဟာရနှစ်ပါးအချင်းချင်းထီတို့ရောက်ရောနှောက်တာကိုတစ်မျိုးရေးထားတာပဲသဘောရောပေါက်သလားအဲ့ဒီအချိန်ကျရင်ဘာဖြစ်လဲဒါဆိုကျမတို့ရေချိုးနေတဲ့အချိန်ကျရင်လေဒါအစ္ဆဒဗိဒအာဟာရပေါင်းတယ်ဆိုတာရေရခန္ဓာကိုယ်မှာစိတ်ဝင်သွားရင်ရောဖြစ်တာပဲသဘောပေါက်ရဲ့လားတဏ္ဍာလေးနေရင်ရောတဏ္ဍာလေးရဲ့ပါးမှာစိတ်သွားရင်ရောဒါကြောင့်အစ္ဆဒဗိဒအာဟာရနှစ်ပါးအချင်းချင်းထီတို့ရောက်ရရောနှောမိကလို့မပြောရင်စုံစုစိတ်ဝင်နေစွာလဲသဘောအတူတူပဲနားလည်နေရမယ်ဟုတ်ပြီနော်အဲတန်တေတဇနဲ့ဥပပတ်တို့ကြတော့မိမိတရွေးကိုမြို့သောအခါစာလို့မကြည့်နဲ့ဒါသည်ဗဟိတဩဇဟုတ်လားအစာတစ်ခုခုကိုမြို့သောအခါစွာလဲဗဟိတဩဇအဲ့ဒီအချိန်ကစပြီးတော့ဟာရဇထက်ကလက်တို့ဖြစ်ပေါ်တယ်ဒါသိနေရမယ်
နားလဲပြီเนาะအဲ့ဒါလေးတစ်ခုပဲကျွန်တော်တို့ရှေ့ကရူပသမုဋ္ဌာန်းနဲ့ क्वे တယ်စေနာတူတူပဲဒါဆိုရင်ကျွန်တော်တို့ပြန်ကြည့်မယ်ကာမဘုံသားတွေမှာရုပ်စား၍ဖြစ်ရာလို့ပြောရင်ဘယ်ရုပ်လဲဆိုရင်ကာမစားရုပ်စား၍ဖြစ်ရာဆိုဒီ क्वे စိတ်တစားရုပ်စား၍ဖြစ်ရာလို့ပြောခြင်းဒီ क्वे ဥဒ္ဒစားရုပ်စားဖြစ်ရာလို့ပြောခြင်းဒီ क्वे ဟာရစားရုပ်စားဖြစ်ရာလို့ပြောရင်ဒီ क्वे ဒါကြောင့်ရုပ်စား၍ဖြစ်ရာမှာကံမစားဥဒ္ဒစိတ်တစားဥဒ္ဒစအဟာရစားဖြစ်ပုံတွေသိုံမယ်အဲ့တော့ကျမတို့ထူးထူးခြားခြားလေးမှတ်ရမှာကဟာရစားတစ်မျိုးပဲရှိတယ်ကံမစားရုပ်တွေဘယ်အချိန်မှာစဖြစ်လဲဆိုရင်ဟိုဘက်ရူပသမုဋ္ဌာန်းနဲ့ क्वे သွားတယ်ဟိုဘက်ရူပသမုဋ္ဌာန်းကြတော့ဘုံမှာဆိုရတယ်ကံမစားရုပ်တို့သည်ကာမဘုံရူပဘုံ၌ပဋိသင်္ဍေဤဥပမာစ၍ပဋိသင်္ဍေပုဒ္ဓိအခါခဏတိုင်းခဏတိုင်းမြည်ရေအရင်ကဲ့သို့ဣန္ဒြိယဗဒ္ဒတန္တန်၌ကံမစားရုပ်တို့ဖြင့်ဟောအရှိအခုဥစ္စာကာမဘုံသားလို့ကန့်လိုက်ပြီဖြစ်တဲ့အတွေ့ကာမဘုံရူပဘုံနဲ့ကြည့်စရာမလိုတော့ကံမစားရုပ်တို့သည်ပဋိသင်္ဍေဤခဏမှစ၍ကံမစားရုပ်တွေကံရှိလို့ကံမစားရုပ်ဖြစ်ပါပြီဆိုတော့တက်ရှိလားတမဲ့လားသတိအကြောင်းပြောတော့ဣန္ဒြိယဗဒ္ဒတန်တန်လည်းထဲ့မပြောတော့ဘူးဒါကံမစားရုပ်တို့သည်လိုရင်းမဲ့ပြောတယ်ဘဲအချိန်မှစ၍ဆိုစကလုံးလေးကိုဓမ္မမိတ်ဆွေတို့ဇေယားမှလည်းအကြောင်းလေးချဲ့ထားစ၍ဖြစ်ရာကံမစားရုပ်တို့သည်ဘဲအချိန်မှစဖြစ်လဲပရိသန္တေဤဥပတ်ခဏမှစ၍နောက်ပိုင်းဘလို့ဆက်ဖြစ်လဲမြင်းဆောင်လေးဖြက်လိုက်ဘလို့ဆက်ဖြစ်လဲပရိသန္တေလို့ပြောရင်အဲ့ဒါထီနဲ့ပင်ဟုတ်ပြီနော်ပဝတိအခါဆိုအခုချိန်အထိဘာဖြစ်လဲခဏတိုင်းခဏခဏတိုင်းခဏတိုင်းလို့ပြောရင်ဘသူရဲ့ခဏတိုင်းခဏတိုင်းလဲဆိုစိတ်တို့ရဲ့ခဏတိုင်းခဏတိုင်းဆိုဥပက္ခဏယောထီခဏယောဘင်ခဏယောကံမစားယုတ်တို့ဖြစ်ပေါ်ဤရပြီနော်စိတ်ဒဇယုတ်စိတ်ဒဇယုတ်တို့ဒီဟိုဘက်တုန်းကပိစဝကာရ26ဘုံ၌ပရိသန္တေနံပထမဘဝင်ဥပမစာ၍ဟုတ်တယ်လားဘုဒ္ဓီအခါစိတ်တို့ဤဥပ္ပတိုင်းဥပ္ပတိုင်းဣန္ဒြိယဗဒ္ဒတန်တန်၌စိတ်တစားရဲ့ဖြစ်ဝရှိအခုကြတော့ဘယ်ဘုံလဲကာမဘုံမှာစိတ်တစားရဲ့ဘယ်အချိန်မှာဖြစ်တယ်လဲပုံစံတူတယ်ပရိသန္တေနာပထမဘဝင်ဤဥပ္ပခဏမှာစဘဝဒီအခါစိတ်ဒီမှာထည့်မရေးပေမဲ့သိရမယ်ဘဝဒီအခါစိတ်တို့ဤဥပ္ပတိုင်းဥပ္ပတိုင်းစိတ်တစားအထကလတ်ယုတ်တို့ဖြစ်ပေါ်ဤဒါမှမဟုတ်စိတ်တစားအထကလတ်လို့မရေးရလေစိတ်တစားယုတ်တို့ဖြစ်ပေါ်အထကလတ်ယုတ်လို့ပြောရင်သုတ်ထက်ကကလတ်ကစပြောတာစိတ်တစားကလတ်က6စီးဟုတ်ရဲ့လားသဘောပေါက်ရမယ်ကဲနောက်တစ်ခုဒီနေရာမှာပရိသန္တေအချိန်မှာဒါလေးကလည်းဟိုသင်္မီးသားဆရာဆရာမတွေအတွက်ပါလို့နည်းနည်းထည့်ပြောမယ်ဆရာတော်ဘုရားရေးတာလေးကတိတ်သိကြတယ်เนาะဆရာတော်ဘုရားတို့ဆိုတာရှင်ဥရုဒ္ဓါတို့အတူတူပဲပေါ့နော်ပရိသန္တေနံပထမဘဝင်ဥပက္ခဏမှာစ၍စိတ်တစားအထကလတ်စိတ်တစားကလတ်6စီးရှိတယ်သုတ်တဲ့တကကလတ်ဆိုရင်အထကလတ်ကာယဝိညာတိနဝကတထဝစီဝိညာတိဓတကပြီးရင်လဟုတာပါတော့နောက်ထပ်6စီးမှတ်မိလားပရိသန္တေနံပထမဘဝင်ဥပက္ခမှာကာယဝိညာဉ်မရှိနိုင်သေးဝစီဝိညာဉ်ကောမရှိနိုင်ရှင်းလားလဟုတာရောမရှိနိုင်သေးသဘောပေါက်ဒါကြောင့်ဒီနေရာလေးမှာဆရာတော်ဖះတော့တိတ်တိကြတယ်စိတ်ဒစာအထက်ကလတ်ယုတ်တို့ဖြစ်ပေါ်ပြီဆိုရက်စာဟုတ်တယုတ်ကိုနားလဲတဲ့သူကဒါလေးကဘာညွှန်းကျင်နေတယ်လဲဆိုတာတီးလို့ဝိညာဉ်တွေမဖြစ်သေးဘူးလဟုတာတွေမဖြစ်သေးဘူးပရိသန္တေအချိန်လေးပေါ့ပထမဘဝင်အချိန်လေးမှာသဘောပေါက်ပြီနော်ကဲဒီဘက်ကူးလိုက်အောင်မယ်ဥဒ္ဒစယုတ်တို့ဒီဆိုတဲ့အတွက်ကြောင့်ပရိသန္တေရဲ့ထီခဏမှာစ၍ဥဒ္ဒစအထက်ကလတ်ယုတ်တို့ဖြစ်ပေါ်ဤဟုတ်ပြီနော်ဟာရဇာဒီတိုင်းသွားပြီနားလေလားကဲဒါဆိုရင်အဖြစ်တွေသိရင်အချုပ်ကိုသိရတော့မယ်အချုပ်ကိုမကြည့်ခင်အဖြစ်တော့ကကျွန်မကြည့်အောင်ခြေခဲ့ဘူးတယ်ပြန်မေးကြည့်အောင်မယ်ကံမစားယုတ်တို့ဒီဘယ်အချိန်မှာစဖြစ်လဲဥပ္ပတ်မှာစသလိုကံမစားယုတ်ချုပ်တယ်ဆိုတာကံကုန်ပြီပေါ့ကံဒီဘယ်အချိန်ကုန်လဲဆိုရင်သုရိစေရဲ့ဘင်းဆိုရင်ကံကုန်ပြီဒါဆိုရင်ကံမစားယုတ်ဒီဘယ်မှာနောက်ဆုံးချုပ်လဲစူရီစိမ့်နဲ့ပြန်၍ချုပ်တယ်ဆိုတာစူရီစိမ့်ရဲ့ဘင်းမှာချုပ်တာကိုပြောတာဟုတ်လားဟုတ်လားကံမစားယုတ်ဆိုတာနည်းနည်းပြန်ပြောမယ်စဉ်းစားနည်းနဲ့ကြက်ချင်လို့ပတာရယုတ်၅ပါးဘာဝယုတ်၂ပါးဟရိယယုတ်၁ပါးဇီဝိတယုတ်၁ပါးရယ်လို့ကံမစားဧကံ၉အနေကံ၉တွေမရှိဘူးလားအဲ့ဒီကံမစားဧကံ၉တွေပဲကြည့်ကြည့်အနေကံ၉ကိုပဲကြည့်ကြည့်ကံမစားယုတ်ထဲမှာလေဝိညာဉ်ယုတ်၂ပါးမပါဘူးလက္ခဏာယုတ်၄ပါးမပါတဲ့အတွက်လက္ခဏာယုတ်၄ဝိညာဉ်တွေးကျင်တဲ့ယုတ်၂၂ပါးထဲမှာပါနေလားမပါတက်တန်းသည်စိတ်တခဏ၁၈ချက်ခဏငယ်
ဒါဆိုရင်ကမ္မဇယုတ်တို့သည်စုရိစိမ့်နဲ့ပြန်၍ချုပ်ပါれဆိုတဲ့ချုပ်သွားတဲ့ကမ္မဇယုတ်သည်တက်တန်းပြည့်လို့ချုပ်တာပေါ့ဘယ်နှချက်ပြည့်လို့ချုပ်လဲဆိုတော့16နှချက်ပြည့်လို့ချုပ်တဲ့အတွေ့အကြုံအဲ့ဒီချုပ်ခဲ့တဲ့ယုတ်သည်ဘယ်မှာများနောက်ဆုံးဖြစ်တယ်လဲလို့ပြောရင်စုရိစိမ့်ကနေပြန်ပြီးတော့ဆိုအရှိကိုရေလိုက်တာစုရိစိမ့်ရဲ့ဘေးမှာနောက်ဆုံးချုပ်နေပြီဆိုတဲ့အတွက်သုရိစိတ်ရဲ့ဥပ္ပတိဘေမှာချုပ်သွားတဲ့အတွက်ဘာလို့ချုပ်လဲ16ချက်ပြည့်ပြီးချုပ်တဲ့အတွက်သုရိစိတ်မှာပြန်၍ရေတော16ချက်မြောက်စိတ်ရဲ့ဥပ္ပမှာနောက်ဆုံးဖြစ်ခဲ့လို့ဒီ16ချက်မြောက်စိတ်ရဲ့ဘေမှာချုပ်သွားတာပေါ့ဘယ်ချိန်ကစပြီးတော့ဒါနောက်ဆုံးချုပ်တယ်ဆိုရင်ဘယ်ချိန်ကစပြီးအစ်စ်မဖြစ်တော့ဘူးလဲဆို16ချက်မြောက်စိတ်ရဲ့ထီကသာလင်ဖြစ်အောင်မယ်ဆိုရင်ခဏတိုင်းခဏတိုင်းဖြစ်တာဆိုထီမာသာဖြစ်မယ်ဆိုရင်သုတိပြီးခဏငယ်တစ်ချက်ကြာမှသွားသချုပ်မှာဆိုတဲ့အတွက်ကြောင့်ကမ္မဇယုတ်တို့သည်သုတိစိတ်နှင့်ပြန်၍ချုပ်တယ်အတွက်ကြောင့်သုတိစိတ်မှပြန်၍ရေတော16ချက်မြောက်စိတ်ဤဥပ္ပမဥပ္ပမှာဖြစ်ခဲ့တဲ့အတွက်ဒီမှာ16ချက်မြောက်စိတ်ရဲ့ဘေးမှာ16ချက်ပြည့်လို့ချုပ်တာပေါ့ဒါကြောင့်ဥပ္ပမှာနောက်ဆုံးဖြစ်တဲ့အတွက်အရှိတုံးကတော့ကမ္မဇယုတ်တို့သည်ဥပ္ပယောထီယောဘင်ယောခဏတိုင်းခဏတိုင်းဖြစ်ပေမဲ့အခုတော့ဥပ္ပမှာနောက်ဆုံးဖြစ်ပြီးတော့ထီကစပြီးတော့အသိမဖြစ်တော့ဘူးရှင်းလားအဲ့ဒီလိုသဘောပေါက်ရမှာနားလည်ပြီနော်ကျွန်မအမှန်ပါဆိုထရေးပေးရမှာအခုအချိန်ဒီဘက်နဲ့ဟိုဘက်နဲ့မရတော့ဒီနားလေးပဲပြောမြင်ရလားစင်စားအောင်မေစိတ်တစားယုတ်စိတ်တစားယုတ်ဆိုတာစိတ်ရဲ့ဟုတ်လားစိတ်တို့ရဲ့ဥပ္ပမာဒအာကောင်းပြီးတော့စိတ်တစားယုတ်ဖြစ်တာဟုတ်လားစိတ်တစားယုတ်ဆိုတာစိတ်ကြောင့်ဖြစ်တာလေစိတ်ရဲ့တက်တန်းကိုကြည့်ဥပ္ပခဏထီခဏဘင်ခဏဘင်ဆိုရင်ဒီစိတ်ကချုပ်ပြီးထီဆိုရင်ပြတ်တော့မယ်ဟုတ်ကဲ့လားဒါဆိုစိတ်ဆိုတာအရှိဆုံးအခြေဥပ္ပဒါဆိုရင်စိတ်တစားယုတ်တွေစဖြစ်တုံးကလည်းပဋိသင်္ဍေအလုံးစုံသောပဋိသင်္ဍေကျင့်တဲ့အတွက်ကြောင့်ပဋိသင်္ဍေကျင့်တဲ့ပထမဘဝင်ရဲ့ဥပ္ပမှာစဖြစ်တယ်ဟုတ်တယ်လားပြီးရင်စိတ်တစားယုတ်တို့သည်ဘယ်အချိန်မှနောက်ဆုံးဟလာဖြစ်တယ်လဲဘယ်အချိန်မှနောက်ဆုံးချုပ်တယ်လဲလို့ကြည့်သုရိစိတ်သုရိစိတ်သည်ဥပ္ပခဏထီခဏဘင်ခဏမရှိဘူးလားဘသူရဲ့သုရိစိတ်ကတော့စိတ်တစားယုတ်မဖြစ်ဘူးလေယဟန္တာရဲ့သုတိစိတ်ကစိတ်တစားယုံမဖြစ်ပေမဲ့ကြံနေတဲ့အနာဂံတဂရာဂံသောတာပန်ပုထုဇဉ်တို့ရဲ့သုတိစိတ်တို့ဟာစိတ်တစားယုံဖြစ်လာရင်ဖြစ်တယ်ဆိုရင်သုတိစိတ်ကဘယ်သုတိစိတ်ရဲ့တက်တန်းကဥပ္ပတိပင်လေစိတ်ကဘယ်အချိန်မှအားရှိဆုံးဒါဆိုရင်ယဟန္တာရဲ့သုတိစိတ်ဖယ်လိုက်ကြံတဲ့ပုဂ္ဂိုလ်တို့ရဲ့သုတိစိတ်ရဲ့ဥပ္ပမှာစိတ်တစားယုံမဖြစ်ဘူးလားဟုတ်လားအဲ့ဒီဥပ္ပမှာဖြစ်ထားတဲ့စိတ်တစားယုတ်သည်သုတိစိတ်ကဥပ္ပမှာဖြစ်တယ်နော်သုတိစိတ်ရဲ့ထီနဲ့ဘင်ဆိုရင်ခဏငယ်သုံးချက်စိတ်တက်ခဏတစ်ချက်ဆိုရင်သုတိနောက်ဆိုရင်သုတိစိတ်ရဲ့ဥပ္ပထီဘင်ဆိုရင်စိတ်တက်ခဏတစ်ချက်ဖြစ်ပြီဆိုရင်သုတိနောက်ခဏငယ်စိတ်တက်ခဏ16ချက်ကြာရင်အဲ့ဒီသုတိစိတ်ရဲ့ဥပ္ပမှာဖြစ်ထားသောစိတ်တစားယုတ်သည်now so ချုပ်သွားပြီဒီနေ့ခဏငယ်နဲ့ပြောရင်သုတိစိတ်ရဲ့ဥပ္ပမှာဖြစ်ထားသောစိတ်တစားယုတ်သည်သုတိစိတ်ရဲ့ ठी သုတိစိတ်ရဲ့ बी ဆိုရင်ခဏငယ်3ချက်ဆိုတော့51ချက်ပြည့်ဖို့နောက်ထပ်သုတိနောက်ခဏငယ်48ချက်ကြာမှချုပ်ဦးရှင်းသလားရှင်းပြီเนาะဒါကြောင့်စိတ်တစားယုတ်တို့သည်ဘယ်အချိန်မှနောက်ဆုံးဖြစ်တယ်လဲဆိုသုတိစိတ်ဤဥပ္ပ၌ဟာလာသုတိစိတ်ရဲ့ဒီမှာမပါထားဘူးเนาะသုတိစိတ်ရဲ့ဥပ္ပ၌နောက်ဆုံးဖြစ်တယ်ဒါလေးမှတ်ထားစိတ်တစားယုတ်တို့သည်သုတိစိတ်ဤဥပ္ပ၌နောက်ဆုံးဖြစ်ဤမှတ်ထားပေးပါရလားမှတ်စုထဲမှာပါပါတယ်အခုဒီဇာတ်မှာရေးစေခြင်းလို့ပါစိတ်တစားယုတ်တို့သည်သုတိစိတ်ဤဥပ္ပ၌နောက်ဆုံးဘသူသုတိစိတ်လဲယဟန္တာသုတိကျင်းသောပုဂ္ဂိုလ်တို့ရဲ့ကျန်တဲ့ပုဂ္ဂိုလ်တို့ရဲ့သုတိစိတ်ဤဥပ္ပ၌နောက်ဆုံးဖြစ်တဲ့ဖြစ်ဟုတ်လားဒါဆိုရင်သုတိနောက်ဆိုသုတိဖြစ်သွားရင်ခဏငယ်3ချက်စိတ်တက်ခဏတစ်ချက်ရှိပြီဖြစ်တဲ့အတွက်ကြောင့်သုတိနောက်စိတ်တက်ခဏ15 16ကို15ကိုဖယ်လိုက်16ချက်ကြာရင်ချုပ်တဘောရသလားကဲ
ဥရဇယုတ်အကြောင်းပြောမယ်ဥရဇယုတ်တို့သည်ပဋိသင်္ဍေရဲ့ထီကစ၍ပုဒ္ဓိအခါမိမိထီတို့ရောက်တန်းရောက်တန်းဥရဇယုတ်တွေမဖြစ်နေဘူးလားရောက်နေဖြစ်နေတာဆိုတော့သုတိစိတ်ပေသွားပြီဆိုအောင်တော့တေသွားတဲ့ပုဂ္ဂိုလ်ကြီးမှာကမ္မဇာချုပ်သွားပြီစိတ်ဇာချုပ်သွားရင်အလောင်းကောင်ကြီးမကြံနေဘူးလားအဲ့ဒီအလောင်းကောင်ကြီးမှာဥဒုဆိုတဲ့မဟာဘုရုပ်၄ပါးဝဏ္ဏကဏ္ဍရတ္တဩဇာဆိုတဲ့အဝိနေဘောကရုပ်ရှိတော့ရှိမရှိအလောင်းကောင်ကြီးကိုတမဲ့ဖြစ်သွားပြီဆိုဒီတိုင်းနေရေးတုတ်တဲ့ကကလတ်တခုခုကြောင့်အတတ်မြည်သွားရင်တတ်တာနဲ့ပေါ့ဒါကြောင့်ကြက်သေးကောင်ဝဲဟလာဝက်သေးကောင်လူသေးကောင်ပရွဲစိတ်သေးကောင်ပိုးဟတ်သေးကောင်ကြိုက်တာကြည့်အဲ့ဒါသူ့မှာဥဒ္ဒဇယုတ်ပဲကြံ့နေဒီတိုင်းနေရင်တုတ်တဲ့ကကလတ်အဲ့ဒီတုတ်တဲ့ကကလတ်ထဲမှာအဝိနေဘောကယုတ်ရှိပါတယ်အဝိနေဘောကယုတ်ရှိထဲမှာမဟာဘုတ်ယုတ်လေးပါမယ်မဟာဘုတ်ယုတ်လေးထဲမှာတေဇောပါလားမပါအဲ့ဒီတေဇောတိမိမိထီတို့ရောက်ရခဏတိုင်းခဏတိုင်းဥဒ္ဒဇယုတ်ဖြစ်မဖြစ်ဖြစ်တာတွေလဲ18ချက်ပြည့်ချုပ်မချုပ်ချုပ်လိုက်တာမှာဘယ်တော့ထိဖြစ်သွားလဲဆိုရင်အကောင်ဘုတ်ဖြစ်၍ကဘာမြေစာအထိအစစ်စစ်ဖြစ်ချုပ်ဤဆိုတော့လူဆိုရင်လူတွေအသေးကောင်တွေမြုပ်တယ်ဆိုရင်အကောင်ဘုတ်ဖြစ်တယ်ပြီးအသားတွေကျေသွားတယ်ကျွေကျသွားမယ်အရေတွေဘာတွေနောက်ဆုံးအယိုးကြီးပဲကျယ်မယ်နောက်ဆုံးအယိုးတွေကလည်းပထမအဆက်အကြီးတိုင်းနောက်အယိုးတွေတစ်ချောင်းစီပြုတ်ထွက်သွားမယ်ပြီးအယိုးတွေတစ်ချောင်းနေရနေပြီးတော့အမုံမုံတွေဖြစ်မယ်နောက်ဆုံးမြေစာအထိဖြစ်သဘောဒါကလူမြုပ်တာဟုတ်ဒါဆိုရင်ကျမတို့ကြက်တို့ဘာတို့ကြတော့အကောင်ဘုတ်ဖြစ်ချိန်တော့မရအောင်ကျမတို့ဗဇက်ထဲရောက်သွားဟုတ်လားဗဇက်ထဲမှာဝါစာဝါစာတော့ဘယ်ကနေဘယ်လိုလုပ်ဖြစ်သွားဆိုတော့မယိုသေးစကားမစင်စွန့်လိုက်တော့ပါမသွားဘူးလားပါသွားရင်အဲ့ဒီကနေအစစ်စစ်ထိသွားမလားမသွားဘူးလားအဲ့ဒီလိုမြင်ရမှာပေါ့ဒါမှမဟုတ်ကြွက်သေးကောင်တို့ဘာတို့ဆိုရင်ရောပရွက်စိတ်ကလေးတွေရောအကောင်လုံးအကောင်ဘုတ်ဖြစ်ပြီးကဘာမြင်စားဒါကဇာ၃ခုတတ္တဝါဥပပတ်ဆိုရင်တော့မျက်စိတမိတ်လျက်တပြက်တွေအချင်းခတ်သိင်ဒါကြောင့်ပြိတ္တာအသေးကောင်မြင်ဘူးလားမမြင်ဘူးဘူးဟုတ်တယ်လားတရေကြီးအသေးကောင်ကြီးဥဒ္ဒဇယုတ်လောင်းကြီးကျန်နေဆိုကျမတို့မြင်ဘူးမှာတရေလည်းမမြင်ဘူးဖြစ်တာလည်းဘွားကနေထုတ်သွားတော့လေဘွားကနေကဲတော်လာပြီကဲအဟာရဇယုတ်အကြောင်းပြောမယ်ဟာရဇယုတ်ဖြစ်ပုံသဘောပေါက်ဖို့ဆိုအဟာရဇဆိုတာအစ္ဆတဗဟိတဟာရနပါအချင်းချင်းထီတို့ရောက်ရရောနှောလို့ရလားမရဒါဆိုတတ္တဝါတယောက်ကျမတို့ကိုကိုကိုပြောမယ်ကျမတို့ဘယ်အချိန်အထိအသက်ရှိသေးလဲသုတိစိတ်ရဲ့ဥပ္ပမသေးပြီလားသုတိစိတ်ရဲ့ဥပ္ပမအသက်ရှိသေးတယ်သုတိစိတ်ရဲ့ ठी မောသုတိစိတ်ရဲ့ဘင်အထိဘင်ကလေးချုပ်သွားမှလားဘင်ကလေးမချုပ်မချင်းရောဒါဆိုရင်ကျမတို့ဘယ်အချိန်အထိအစ္ဆတဩဇာပြောလို့ရသုတိစိတ်ရဲ့ဘင်ကလေးအထိဘင်မချုပ်မချင်းလေးလေဘင်လေးစဖြစ်ခါစလေဟုတ်လားဘင်လုံးလေးလုံးလေးသွားမမြင်နဲ့ဘင်လုံးလေးဆိုတော့ပြူတူတူကြောက်တောက်တောက်ဖြစ်အောင်မယ်ဘင်ငလေးစပြီးတော့ဟာလာဖြစ်တော့မယ်ချုပ်တော့မယ်နော်ဘင်ငလေးအဲ့ဒီအချိန်အထိအစ္ဆတဩဇာရှိမရှိအဲ့ဒီအချိန်မသေးသေးဘူးနော်ပေလို့ဆဲဆဲအဲ့ဒီတတဝါကိုကျမတို့တေကန်နီးမာလေးနှာခေါင်းပိုင်းနဲ့အစာထည့်လိုက်တာရောရှိလားတေကန်နီးမာ drip တွေချိတ်ထားတာရောရှိတယ်သွေးသွင်းနေတာရောနောက်ဆုံးဟာလာကျမတို့ဆေးအသားဆေးတွေပါအကြောဆေးတွေထိုးနေတာရောဘေးကနေပြီးတော့ဆေးတွေပါတွေနဲ့လိမ့်နေတာရောဒါဆိုသုတိစိတ်ရဲ့ဘင်အထိအစ္ဆတဗဟိတပေါင်းလို့ရရင်ဟာရဇာဒါဆိုရင်သုတိစိတ်ရဲ့ဘင်မှာဟာရဇာယုနောက်ဆုံးဖြစ်သွားတယ်ဟုတ်လားသုတိစိတ်ရဲ့ဘင်မှာဟာရဇာယုနောက်ဆုံးဖြစ်တယ်ဆိုတော့ခဏငယ်တက်ချက်ဆိုရင်သုတိနာခဏငယ်90ကြာမှဆို90ကိုသုံးနဲ့စားလိုက်76ချက်ခန့်တတာကြာမှချုပ်ဟုတ်လား90ကိုခဏငယ်90လေခဏငယ်90ကို3နဲ့စားလိုက်3နဲ့စားရင်76ဓတမနှစ်ခုထွက်မနေဘူးလားဒါကြောင့်76ချက်ခန့်တတာကြာမှချုပ်သဘောရောပေါက်သလားအဲ့ဒါ white book မှာရေးပြရင်တော့ပိုရှင်းမယ်အခုတော့ဒီ white book နဲ့ကလည်းအဝေးကြီးသွားမယ်ဆိုရင်ကင်မရာ light ချိန်နေရမှာဆိုရလားဒါမှလက်ဟန်ချိန်ရနေပဲပြရတယ်ရလားကဲဒါလေးဒီအရေးအယံကြည့်တဲ့အတွက်သိရပါလိမ့်မယ်ပြန်ပြောမယ်ကမ္မဇယုတ်တို့သည်သုတိစိတ်နှင့်ပြန်၍ချုပ်သည်ဖြင့်သုတိစိတ်မှပြန်၍ရေသော18ချဲမြောက်စေဤဥပ္ပ၌ဥပ္ပ၌ကမ္မဇယုတ်သည်နောက်ဆုံးဖြစ်ဤ18ချဲမြောက်စေဤထီမစ၍ကမ္မဇယုတ်သည်မဖြစ်ပြီရမလားဒါဆိုရင်ကမ္မဇယုတ်တို့သည်ဘယ်အချိန်မှနောက်ဆုံးဖြစ်တယ်လဲ
苏里西马边月夜多，十块的钱秒十一。第二里马，第二马玩他比阿宝马五百奶，然后送皮的一对，白阿啥比对么皮不嘞？十块的钱秒十一，提马啥鱼，干么啥鱼对么皮？苏里西啥鱼多的白马，然后送皮的嘞？苏里西五百奶，然后送皮的第二马。好啦，苏里这些五百嘛，脑松皮的皮，苏里脑，看那个，你在十七，等你谁在看那是三阿六拍来着，十七七，看那个，你在十七怎么抽的？我这啥又搞了些呢？哈瑞啥？哈瑞啥又做的？白嘛脑松皮款式了，苏里这白奶脑松皮的，这个你慢慢对着，就马上 drip 的起来的。这个你妈妈的那康拜呢啥太来的谁偷来的而且你还是啥哟这比如苏迪呢不老家嘛臭多来了表演看那个牙子谁在看那谁臭切看爸爸家嘛臭一先我先的啦给二老这么肉这么没事让先来路外表人没工来没有这么说哎呀对哼苏迪西嘛，大家罗干么啥一个苏迪西呢？变臭的，变得那么细。谁的啥有？哈里哈瑞啥有的家多？苏迪呢？看那个十臭切，谁的看那十臭切？十臭切大大输赢，苏迪边提别不话吧，不提单提哩。好啦，提别提个文明多哩的啦，说嘞，对呀，怎么说文明？我说问题是我查了后。苏里边不地当地拉的哩，地边个不挖好，地边个不挖的，地边伢温暖里的拉路，怎么少堆哟？没温不怎么没事。哈里谁在看那十臭钱都巴罗啊？可能得有你那边了。哈里路那片的砖嘛，个地的地，皮皮臭皮臭咯。地路那片的砖大，没叫怎么路？哎里几年也没，老高一见也开没。哎里马尾哈瑞啥有的，谁的啥有的啊？臭多了么？臭多了。把一年也见你了，乌的在，哎呦，这帮子话，后边不话一姑你了么？你看那个姨妈呗，乌的在，哈的在有的，谁的在有的呀？臭多啦嘞，面的呀嘛？你们说对呀嘞？为的是呢，多记录些嘞，这帮子话，后边不话有面，姑多的拉水，对的，后边个难，这边个有，哪来位呢？给，哪里比多比熟了？今年阿里嘛，所有的熟啦的，奶奶变表妹。啊，第二大件呢，如把生阿婆，喏，如把生阿婆，嘛，如把别嘛住啊，在哪里嘛？六月十万。啊，第二大件呢，如把生阿婆，如把别嘛有些钱，你讲些也没住。啊，第二大件呢，如把生阿婆，嘛，如把别嘛住啊，都话偏些没听的，白有的压的嘞，啥意思呢？好了，你的讲说完，那讲。啊，第二大件呢，如把生阿婆妈，如把别妈住啊，第二阿妈，干么啥有的，这这也看嘛，干那也生娃也干呀也包啊，这些看他的这种，见到干么啥个了 ，lazy， 压的 lazy 有表演，是为啥呢？我讲个了个，辛苦得的个也，多大得的个也，不错的。三美位 approach 呢，都是美的呢，这酷哎！啊，第二大件呢，如把三阿婆啊，如把别妈的嘛，巴的没要嘞，所以，干那生活家样呢，巴娃的没要，巴叫没要嘞，路表演。啊，你如把三阿婆嘛，如把别妈罗的，干么工阿用过，伸手用下家的一拽，干么工阿用过，多把子的，干那生活家样呢，巴娃的个没路钱呢，拽金牌他了。为主定下呢表演，干那为主生活，为主家业，为主见他了好啦。他讲干那生活家业，把我家嘞干不工阿勇多把事的，把我有的见他嘞做，他里没有。他说把别家嘞说干么啥个嘞，过时的个，是为大爷、石库爷、多大爷、为主爷，哎那嘞没工啊没变。他讲是为大那我家个嘞压的嘞没的，干嘛不拿的家业，是为大那我家个嘞低价没有。巴掌嘞，他这个个嘞，弟弟嘞嘛，爸比比的嘞，是为啥呢？我个个嘞，弟家没有路见比了，如把生阿婆啊，别骂的哟，好哩，弟伢的计较，是为啥呢？我个个嘞，没样的啦，巴掌嘞，没工没的，哎呀，啥么没工的嘛，巴，那是嘞嘛嘞巴，
ဘာကြောင့်လဲလို့ပြောရင်တကူလုံးပြည့်နေနိုင်ချောင်းရုပ်တွေကိုပြန်ပြီးတော့ရူပသမုတ်ဒေတာတော့သင်ရတယ်ခန္ဓာကိုယ်တကူလုံးပြည့်နေတဲ့ရုပ်တို့ဒီဘောတတာဒဇီဝိတတုတ်ကသွေးသေးချီအစိုးကာယရှိသည်မြမောချအနှံ့နေလို့ပြောတဲ့တကူလုံးပြည့်နေတာဇီဝိတရုပ်တကူလုံးပြည့်နေပတာဒဆိုတာကာယပတာဒတကူလုံးပြည့်ဟုတ်လားပြီးရင်ဘာဝတကူလုံးပြည့်ပြီးရင်အဘောထက်လွန်ခဲ့တဲ့တုတ်သွေးသေးချီတကူလုံးပြည့်ဆိုတော့ခဏဖယ်လိုက်ဒါဆိုတကူလုံးပြည့်နာသည်ကာယရေဘာဝရေဇီဝိတရူပ15ပုံကမြမာ၄မှာကာယလည်းမရှိဘူးဘာဝလည်းမရှိတကူလုံးပြည့်နဲ့ကာယနဲ့ဘာဝကျင်ပြီးသားဖြစ်တဲ့အတွေ့သူ့အတွေ့ဘာရှိရမရှိပါဘူးရှင်းလားကျမတို့ကာမဘုံတွေကြတော့ဇီဝိတကျင်လိုက်ပြီမယ်ကျမတို့ကကာယလည်းရတယ်ဘာဝလည်းရဒါလေးကမေးခွက်တစ်ခုဟုတ်ပြီနော်နောက်တစ်ချက်ရူပ15ပုံကမြမာကြီးတွေမှာဘာကြောင့်သက္ကုဝိထုသောတာဝိထုနဲ့ဟာတရားဝိထုဝိထုယုတ်သုံးခုဘာလို့ရှိရတာလဲဆိုဖျားဖူးရင်အလုံးကသက္ခုသက္ခုတရားနာရင်အလုံးကတရားကိုစင်ကြင်နှလုံးသွင်းရင်အလုံးကအဲ့ဒါအကြောင်းဒီဝိထုအဲ့ဒီဟာရတာက၄ခုဘာကြောင့်ရမရတာ၅ခုဘာကြောင့်မရသိဖို့လိုပါသည်ရှင်းပြီနော်အတိညာတ္တကျင်တဲ့ရူပ15ပုံမှာကာမဇ္ဇကလတ်၉စီးမှရနိုင်သောကလတ်မှာတကိုယ်လုံးပြည့်နှံ့စေသည်ဇီဝိတနဝကကလတ်ဖျားဖူးရန်အလို့ငါသက္ခုဒတကကလတ်တရားနာရန်အလို့ငါတရားကိုစင်ကြင်နှလုံးသွင်းရန်အလို့ငါဘာတွေမရဘူးလေဃာနဇိန်ဝါကာယနဲ့ဘာဝဘာကြောင့်မရလဲဒီရာတို့သည်ဃာနဇိန်ဝါကာယဆိုတဲ့ပတာရတို့သည်ကာမဂုံအာယုံဖြစ်တဲ့ကန္နာယုံရတာယုံဖုဒ္ဓဘာယုံတွေကိုလက်ခံတဲ့အတွက်ကာမဂုံအာယုံတိုးပွားစေတယ်။ယောက်ျားမိန်းမသဘာဝတော့လည်းကာမဂုံအာယုံကိုတိုးပွားစေတယ်။မေထုနာဆိုတဲ့မေထုံမှုတွေရောပြုစေတာဟုတ်လား။ဒါကြောင့်ကာမဂုံဆက်ဆုပ်ရွှင်ရှားတဲ့မြမာတွေမှာဒါမရသဘောပေါက်အောင်။စိတ်ရှိတဲ့အတွက်စိတ်တစကလတ်6စီးလုံးရ။ဥဒုရှိတဲ့အတွက်ဥဒစကလတ်4စီးလုံးရ။ဟာရမစားတဲ့အတွက်ဟာရစကလတ်မရဘူး။ပေါင်းလိုက်ရင်ကမ္မစကလတ်က4စီးစေတစာ6စီးဆိုတော့14စီးစီးဥဒ္ဒစာက4စီးဆိုတော့ဒီမှာ14စီးဖြစ်ရမှာမှားနေပြင်ရမှာเนาะအဲ့ဒါအရင်တော့ကဒီနေရာမှာစေတစာကလတ်8စီးနဲ့တွက်ထားလို့ဒါလေးရဲ့ရိုက်တာမှားတဲ့အတွက်ဆံမတွေမှတ်ထားပြီးတော့ပြင်ရအောင်เนาะဒါလေးဒါပြင်ရမယ်เนาะဗနိုင်းမှာပြင်ရမယ်ဒိဋ္ဌိရပြီเนาะအတိညာသက်မြမာကြီးတွေကြတော့တဲ့ပဋိတန်တွေအခါဆိုစကလုံးကအခုပြောတဲ့ကမ္မဇယုတ်တွေမှန်သမျှအဲ့ဒါပဋိတန်တွေဆိုရင်ကမ္မဇယုတ်တွေပဲပါမယ်ဟုတ်ပြီเนาะပဋိသင်္ဍေဆိုရင်ကမ္မဇယုတ်ပဲပါမလားမပါဘူးလားဒါကြောင့်အတိညာတ္တမြန်မာတို့မှာပဋိသင်္ဍေအခါတကိုယ်လုံးပြည့်နှံ့မယ်ဇီဝိတတနည်းအားဖြင့်အသက်ယုတ်ဖြစ်တဲ့ဇီဝိတရှိလို့အတိညာတ္တမြန်မာကဘာ900တိအသက်ရှိမှလေယုတ်ကြီးရှိပေမဲ့အသက်မရှိတာမဟုတ်ပြီးပဝတိအခါကျရင်ဒီဇီဝိတလည်းပြန်ရှိမယ်ကမ္မဇကလတ်ထဲဟာဇီဝိတနဝပဋိသင်္ဍေအခါဇီဝိတနဝကကလတ်တစီပဝတိအခါဇီဝိတနဝကကလတ်၄စီးရဲ့ဥဒ္ဒစကလတ်၄စီးမှာဘာပါတော့မလဲတက်ရှိဖြစ်တဲ့အတွက်ဒီတိုင်းနေရေသုဒ္ဓတကကလတ်ပြီးလဟုတာတိဧကာတကသူတို့မှာအတန်မရှိဘူးနော်ဒါကြောင့်ဥဒ္ဒစကလတ်၄စီးတဲ့ကျွန်မပြောခဲ့တယ်ဟုတ်ပြီနော်အတန်ပါတာမရဘူးဆိုတော့ဒီတိုင်းနေရင်သုဒ္ဓတကကလတ်ပေါ်ပါရာသီဥဒ္ဓတွေတာယာလို့ပေါ်ပါလာရင်သတ္တုဓာတိဧကပေါင်းလိုက်ရေကလတ်3စီရုပ်ပေါင်းက18ပါအဲ့ဒီဒီနေရာမှာအတိညာတ္တကျင်တဲ့ရူပ15ပုံမှာကလတ်က14စီရုပ်ပေါင်း23ပါဆိုတာက28ထဲကရုပ်28ရူပသမုဒ္ဒေတာမှာ28ထဲကဃာနပတာဒါရေဇိန်ဝါပတာဒါရေကာယပတာဒါရေဘာဝရုပ်2ပါကျင်လိုက်ရင်23အတိညာတ္တကျတော့18အဲ့ဒီ18တွက်နည်းလေးပြောမယ်18ကိုတွက်လို့ရှိရင်မဟာတွက်ဖူးသားတယ်ဒီမှာတော့တွက်ဖူးပြီမဟာဘောရုပ်၄ပါးလုံးရမယ်ဟုတ်ပြီနော်ပြီးရင်၄ပြီးတော့၅ပတာရရုပ်လုံးဝမရအောင်၄၄ဆိုတာဂောစရရုပ်၄တဲ့တတ္ထရုပ်ဘရောမမရဘူးဆိုတော့ရူပရယ်ကန္နရယ်ရတ္တရယ်ဟုတ်လား၄၅၄တဲ့က၅မရဘူး၄ကလည်း၃ပဲရမယ်နှစ်ဆိုတဲ့ဘာဝကလည်းမရအောင်တစ်ကလည်းဇီဝိတရမယ်ဇီဝိတရမယ်ဩဇာရမယ်ဝိထုကမရအောင်ဟုတ်တယ်လားဟုတ်လားအဲ့တော့ဘယ်လောက်ဖြစ်သွားပြီလဲမာဘုတ်ရုပ်၄ပါးပြီးရင်
马婆有泥巴耶如巴耶干大耶热大耶好啦他说耶我那干大热大耶然后在欧萨说阿威尼伯家有十倍莫不拉路阿威尼伯家有十个是为他有的锅吧锅吧比人巴拉曼有比了今年有今年冬里的呀的阿嘎达的呀你为年有没有谁妈妈洗了冬老虎家里有冬年泥来看他有泥巴呀他说今年冬里的呀你陪没呀他说洗呀洗给你别个锅也吧阿里路转眼嘞呀巴地呀啦给呀比所以阿里有的也臭年不表演阿丁年代过如巴三阿宝阿片嘛有臭不地干嘛啥有如巴三阿宝也干嘛啥有臭不手扎呗如巴三阿宝也谁的啥有臭不手扎呗如巴三阿宝也乌的啥有臭不手扎呗阿丁年代咋样干嘛啥有呢乌的啥有呗些阿丁年代也干嘛啥有臭不手扎表面谁的啥没表物乌的啥臭不比多一个好呗好比喏拿着裤Indriya Bada Dandan Indriya Bada Dandan Tashiya Dandan Izzata Dandan Lu Lai Jitha Biba Tashi Dandan Lu Ma So Tashi Sa Babong Da Tashi Lu Ma Biyo Generally Chow Miro Tashi De Pye Yin Gamasa Gala Gozi Chow Biyo Lai Say Gamasa Gala Gozi Lu Biyo Lai Yi Gama Bong Na Rima Maya Re Zivita Lai Ba Dwa Me Ho La Rupa Pya Ma Rima Maya Re Gana Zingwa Kaya Re Le八万米，臭米肉，印度呀，巴扎，丹丹，德西肉，奶，干么子个嘞？锅子，谁的啥个嘞？炒西，乌的啥个嘞？栗子，哈的啥个嘞？包个嘞？那啥的是油包？他 generally 臭掉了，好比喏，阿里妈妈干嘛蹦达路表演？干嘛蹦达德西路表演？干么子个嘞？锅子嘞呀？困难西，困难西，好啦。把那把金，十位大爷没晒那把瓦也进了，干么啥个嘞？困难死，这马路对干么啥个嘞？困难死，谁的啥？乌的啥？哈的啥？好个嘞，十个是腰包，眉毛单单，腰夹单单，那十困难吧？那这马路干嘛？啊，今年再进呢，如把三阿婆干么啥个嘞？lazy 谁的啥超市乌的啥 lazy 哈的啥没事干了谁超市有帮啊今天的啊有帮谁的 sorry 谁的你来干那谁啊今天的爹妈说干了东西有帮手提前多有没他说闹得快被黑的单单啥都没有了爷爷找长这边的目的啊托西的啊啦康浪的家里空笼子底下，是不？这个来听你背的等等，没这个呀，是路地个。啊，地缸你不要了，路地缸把没，亏地缸，这地缸背地缸，没这个呀，是冷缸你不要了。他说：“背的等等，没这个呀，他背的等等啊，怎么洗的？怎么没这个呀？气呀，让你没的，怎么多少人呢？干么洗着来着？干么啥个来的没呀？谁么洗来着？谁的啥个来没呀？背的皮皮说的呀，一直到欧山把么洗着，哈尔啥嘞？”没呀，我的啥个嘞 ？lazy 这个，提前那也都在这个个嘞，一般出人，他说人一定要得嘞，我的啥个嘞 ？lazy 啊，那是，好啦，别家嘛家嘞，我的啥个嘞 ？lazy 啊，那是，出家这个嘞，就嘛表给的，一定要得那是一个，一旦嘛把嘞那是，别家那是一个家罗，老虎家嘛把嘞那是，嘛没有表，哪边哪边喏，给。阿里格比嘎斯拉嘎阿里萨萨格比嘎萨格也萨斯罗格巴乌鲁巴呗格巴乌鲁阿里格比嘎不古鲁啊不地等你一卡路表演干么啥你会晒呢都说叫了巴瓦金罗干么啥格嘞困难西好啦哎不我地讲耶阿里困难西哟谁的啥超西哟乌的啥勒西哟格巴乌鲁啊哈拉妈妈萨啦他叫格嘞是困难西有吧那些草噶八万斤的那些草，大伯，如巴别马里马的，不如我看牛马，啊啦，啊啦，乌的啥？大家把的乌的啥？格勒那是说大家那外个格勒给大家了乌的地有的耶，那是耶，为伢把的谁的啥格勒勒是草西路的白车马匹拉来说，啊，等你白车马出来。高音啊，楼下人出的，自家表演撇的，高嘛一旦撇多卡，细多卡嘛撇的，是龙老皮啵。喏，他说，底下有只窟窿，皮多皮，身上你呢，自己皮吧，没受伤的嘛，别送爸爸的，别拍鸡吧。